အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်တို့ day 4ကိုရောက်ပါပြီday 4ကိုရောက်ပါပြီday 1မှာတော့ကျွန်တော်တို့ဒီ steel structure ကိုစလေ့လာမယ့်လူတွေအတွက်တည်တဲ့ steel structure နဲ့ပတ်သက်ပြီးတော့တည်တဲ့အချက်တွေဆွေးနွေးခဲ့ပါတယ် day 2မှာတော့ကျွန်တော်တို့ tension member design ကိုလက်တွဲတွက်ခဲ့ပါတယ်day 3မှာ compression member design တွက်ခဲ့တယ်အဲ့ဒီ day 2နဲ့ day 3ပေါ့နော် tension member compression member ဒါတွေသိပြီဆိုရင်ကျွန်တော်တို့မနှက်ပြန်တင်မယ် frame design ကိုကျွန်တော်တို့ theory နားလည်ပြီးသားဖြစ်နေမှာဖြစ်ပါတယ်မနှက်ပြန်ညာတော့ကျွန်တော်တို့ software နဲ့တွက်ပြပါမယ်day 4မှာတော့ကျွန်တော်တို့ connection basic စတင်ထားပါတယ် shear connection နဲ့ moment connection နော် AISC ရဆိုရင်ဘယ်လိုတွေခွဲလဲဆိုတဲ့အကြောင်းလေးတွေအဲ့တော့day 4 ထိသိထားပြီဆိုရင်ဟိုဒါ steel structure နဲ့ပတ်သက်ပြီးတော့ basic လေးတွေတော်တော်သိသွားပါပြီကာကြီးခါခွေအဆင့်သိသွားပြီပေါ့နော်ဒီနေ့တင်မဲ့ day 5ကအရှိရရက်တွေကိုနားထောင်ထားမှပို့ပြီးနားလည်မှာဖြစ်ပါတယ်နော်အဲ့တော့အရှိရရက်တွေကိုနားမထောင်ရသေးလွတ်သွားတဲ့အပိုင်းရှိရပါတော့ဥပမာတက်ရက်လွတ်တယ်ဆိုတော့ compression member လွတ်တယ်ဆိုရင်လည်းပြန်နားထောင်ထားပါ tension member လွတ်တယ်ဆိုရင်လည်းနားထောင်ထားပါနော်၄ရက်လုံးဇက်တိုက်ပြည့်ရမရှိနားထောင်ထားတဲ့လူတွေကတော့ဒီနေ့ day 5မှာ stability of body frame ကိုပို့ပြီးတော့နားလည်မှာဖြစ်ပါတယ်ခေါင်းစဉ်က stability of body frame ဆိုပေမဲ့ body frame ဆိုတာက steel structure တွေရဲ့တွေကိုလေ့လာဖို့ပေါ့နော် steel structure တွေရဲ့ stability ကိုလေ့လာဖို့အတွက်ဝင်ပေါက်လို့တင်စားလို့ရပါတယ်ပေါ်တယ်ဆိုတဲ့အဓိပ္ပာယ်ကိုယ်တိုင်ကသူဝင်ပေါက်ပေါ့နော် gate door ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ပေါ်တယ် frame ကိုနားလည်ရင် steel structure ရဲ့ stability ကိုနားလည်ပါပြီအဲကြောင့်ကျွန်တော်က portal frame ကိုပထမဆုံးဒီ beginner level မှာစတင်ရဖြစ်ပါတယ်နော်အဲဆိုရင်ကျွန်တော်ဒီနေ့ day 5 stability of portal frame တနည်းအားဖြင့်လဲ stability of steel structure ပေါ့နော်အဲဒါကိုသင်ပါမယ်နေ့ပြန်ညတော့ကျွန်တော်တို့ဒီ9ရက်စာသင်ထားတဲ့ background theory ပေါ့နော်ဒီအားရပြီဆိုရင်မနေ့ပြန် frame design ကျွန်တော်သိချင်ရတဲ့ column design တို့ဒါတွေကို 2D frame နဲ့တွက်ပြမှာဖြစ်ပါတယ်ပြီးရင်တော့ day 7မှာကျွန်တော်တို့ connection design တွေကထူးခြားတဲ့ connection ဖြစ်တဲ့ base plate design ကိုတော့မှာဖြစ်ပါတယ်နော်အထူးခြားတဲ့ဆိုတာက connection ဆိုတာကမနေ့ကကျွန်တော်တို့ connection အပိုင်းမှာသင်ခဲ့လို့ပေါ့နော် shear connection 9မျိုးရှိတယ် AISC မှာ moment connection ကအခြေခံ3မျိုးရှိတယ်အဲ့တော့ base plate ကိုကြတော့သူက connection ထဲမှာမထည့်ထားဘူးဒါပေမဲ့ကျွန်တော်တို့ဒီလိုအပြင်မှာရိုးတန်းတန်းစဉ်းစားရင် base plate ဆိုတာဒီ steel column နဲ့ concrete member တခုပေါ့နော် pedestal ဆိုတဲ့ column ဖြစ်မယ်ဒါမှမဟုတ်ရှင် footing ဆိုတဲ့ဟာဖြစ်မယ် anyway ဒီ steel နဲ့ concrete ကို connect လုပ်ပြီးတဲ့ connection တခုပဲဒါပေမဲ့သူ့ကိုကြတော့ကျွန်တော် base plate လို့ပဲခေါ်တယ်နော်အဲ့တော့မနေ့ပြန်တင်မယ်ဟာလည်းမနေ့ပြန်မဟုတ် day 7တင်မယ် base plate ကလည်းအရေးကြီးပါတယ်နော်အပြင်ကျွန်တော် day 1 to 7ကိုquestion and answer revision ပေါ့နော်တစ်ခေါက်လုပ်ပါမယ်အဲ့တော့မေးချင်တာရှိရင်စုထားပါတော့နော်မေးချင်တာကြီးစုထားပါကျွန်တော် question answer မှာနဲ့လုပ်ပါမယ် zone meeting နဲ့ဆွေးနွေးကြပါမယ်နော်အခုဆိုရင် question answer ရှိနေတဲ့မှာပြီဘာလို့ဆိုတော့ကျွန်တော်တို့4ရက်တောင်တင်ထားပြီအရှိပါနော်အဲ့တော့ day 1လို့မျိုးတော့ knowledge base ဖြစ်တဲ့အတွက်ကြောင့်မဆွေးနွေးလိုက်ရတယ် day 2 tension member compression member connection basic ဒီ3ရက်စာမှာလည်းကျွန်တော်တို့ကိုယ်ကောင်းထဲမှာmachine ဖြစ်တဲ့အရာဖြစ်မယ်ဒါမှမဟုတ်ထပ်ပြီးတော့ further study လေ့လာခြင်းတဲ့အရာတွေရှိမယ်အဲ့ဒါတွေကိုကျွန်တော်တို့ question answer မှာဆွေးနွေးပါမယ်နော်ကျွန်တော်မေးခွန်းလေးတွေကြိုပြီးတော့ရေးထားပေးပါနော်ရေးထားပါဆိုတာဒီ post အောက်မှာရေးလဲရတယ်group ထဲမှာရေးလဲရဘယ်လိုပဲဖြစ်ဖြစ်မေးခွန်းတွေကြိုရေးထားပေးပါကျွန်တော်အဲ့ဒါတွေအတွက်လိုအပ်တဲ့ data တွေရှာပေးထားပါမယ်โอเคဒါဆိုရင်ခုဒီနေ့ lecture ကိုကျွန်တော်တို့ဆက်ပါမယ်အဲ့ဒါကျွန်တော် day 1နဲ့ပြန်ဆက်တယ်ပေါ့နော်အရှိရ lecture ဒီမှာ day 1မှာတော့ကျွန်တော်ဒီ steel structure ရဲ့ကောင်းတဲ့ချက်5ချက်ပြောခဲ့တယ်နော် RC ကသူ့ကိုရှင်းလို့မရတဲ့ဟာပြောခဲ့တယ်ပြီးတော့တလက်စာတယ်ပဲသူ့မှာ RC နဲ့မတူတဲ့ထူးခြားမှု S5 လုံးနဲ့ကျွန်တော်ပြောခဲ့တယ်အဲဒီထဲမှာထူးခြားတာလည်းဟုတ်တယ်တတိထားမှာလည်းဟုတ်တယ်ဒီ shear connection နဲ့ stability အကြောင်းနော်အဲ့ဒါကိုဒီနေ့ဆက်ပြောပါမယ်span တွေကြလို့ကျွန်တော် steel structure ကိုကျွန်တော်ရွေးကြတယ်เนาะကျွန်တော်တို့လက်ရှိ design လာအပ်နေတာလဲလာစဉ်ဆိုရင် steel ရအောင်ပုံများလာတယ်ဒီဘက်ခက်မှာပေါ့เนาะကျွန်တော်တို့
span ကျချင်တယ်ဆိုတဲ့ရည်ရွယ်ချက်ကြောင့်လာတယ်ဥပမာဒီလာအတွက်ဆိုရင်ကျွန်တော်တို့ရုပ်ရှင်ရုံလာတယ်ရုပ်ရှင်ရုံဆိုတာဒါ span ကျလို့တယ်နော်ပြီးခဲ့တော့ဆိုရင်ဒီနေ့ပြမယ် portrait frame နော်ဟို warehouse တွေလောက်ချင်တယ်ပြီးတော့ဖုန်ကြီးကျောင်းတွေလောက်ချင်တယ်အားကစားရုံတွေလောက်ချင်တယ်နော်တက္ကသိုလ်ရဲ့ workshop တွေလောက်ချင်တယ်အဲ့လို span ကျလို့ချင်တယ်ဆိုတဲ့ function ကြောင့်လာတာများပါတယ်နော်အဲ့တော့ style ကတော့ကျွန်တော် day 1 lecture မှာဆွေးနွေးခဲ့ပြီးပြီနော်ဒီမှာတော့အထွေထူးမပြောတော့ဘူးကြိုက်တယ်လူရှိတယ်မကြိုက်တယ်လူရှိတယ်ပေါ့နော် strength ကိစ္စလည်းကျွန်တော် tension မှတ်မှာ compression မှတ်မှာဒီ A36D ဆိုတဲ့ F point တန်ဖို့ 36 KSI China ဆိုရင် Q235 နော် Japan ဆိုရင် JIS SS400 ဒီရဲ့ strength တွေဘယ်လိုအသုံးချမလဲဆိုတာကိုကျွန်တော်တို့ဒီ tension မှတ်မှာ compression မှတ်မှာပြောပြခဲ့ပြီနော်ကျွန်တော် assignment လေးလည်းကျွန်တော်တောင်းတာနော် assignment လုပ်တဲ့လူတွေလည်းစာရင်းပြုစုပြီးတော့ကျွန်တော်တင်ထားတယ်အဲ့တော့ assignment ပုံမှန်လိုက်လုပ်တဲ့လူတွေကပဲကျွန်တော်တို့နောက်တစ်ပတ်မှာထပ်ဆက်မယ်ဒီ SSD structural steel design ကိုဆက်တက်လို့ရမယ်ဒီနှစ်ပတ်ပေါ့နော်9ရက်စာတင်ထားတဲ့ lecture လေးကိုမရဘဲနဲ့တော့ကျွန်တော်တို့နောက် designer တွေအတွက်ရည်ရွယ်တဲ့ဒီ structural steel design class ကိုတက်ဖို့ ready ဖြစ်နေမှာမဟုတ်ဘူး။ဘာလို့လဲနောက်အဲ့ဒီအတန်းပေါ့နော် structural steel design ကပိုပြီးခက်လာမှာကျွန်တော်တို့ project base အနေနဲ့ project အကြီးလိုက်ပြီးတွေ့ရမှာပေါ့နော်။ကဲဟုတ်ပြီအဲ့တော့ဒီနေ့ကျွန်တော်တို့ highlight လုပ်ပြီးဆွေးနွေးမှာက shear connection ရဲ့အတားချက်အားနည်းချက်နဲ့ stability မှာဘယ်လိုတက်ရောက်မှုရှိတယ်လဲနော်အဲ့တော့မနေ့က connection သင်ခန်းစာနဲ့ဒီနေ့ stability နဲ့အရေးကြီးပါတယ်ဒီနှစ်ခုကိုတီးမှ steel structure လုပ်လို့ရပါမယ်ဒီနှစ်ခုမသိဘဲနဲ့ steel structure ကိုကျွန်တော် design လည်းလုပ်လို့မရဘူး construction လည်းမလုပ်တယ်နော် shear connection နဲ့ stability တို့ဝန်းပေါင်း construction လည်းမလုပ်တယ်ဘာလို့လဲဆိုတော့ဒီနေ့ lecture မှာသိပါပါမယ် okay အဲ့တော့ဘာလို့ဒီဟောတဘောမပေါက်ပဲနဲ့နော် stability နဲ့ connection idea ကိုတဘောမပေါက်ပဲနဲ့ steel structure မလုပ်တဲ့လဲဆိုတော့ဒါကျွန်တော်နိုင်ငံမှာဖြစ်ခဲ့တဲ့ကိစ္စတွေပဲနော်2021တော့ဒီနေပြီးတော့ပြည်မနာဘက်မှာပေါ့နော်ကျွန်တော်သိရတော့ဒီ portrait frame ပေါ့နော်လုံးဝလဲသွားခဲ့တယ်ဒီလို9လပိုင်းနော်14ရက်နေမှာထောင်ထားတော့ okay ရဲ့ဒါမဲ့နောက်ရလဲကြအောင်လဲသွားတယ်အဲ့လိုမျိုးဖြစ်စဉ်တွေကနှစ်တိုင်းကိုဖြစ်ပါတယ်ကျွန်တော်နိုင်ငံမှာနော်တတိထားမိပါလိမ့်မယ်ဒီ2020တလပိုင်းလောက်တယ်နော်အဲ့ဒါဆိုလဲမင်းဘူးလားမင်းဘူးမခေါ်ပါဘူးလေမြို့တာလားနော်မန်လေးဖာမှာအဖောက်ဖြစ်တယ်ပြီးတော့ဘယ်မှာဖြစ်တယ်လဲportrait frame တော့မဟုတ်ပြင်မဲ့ steel structure နဲ့ပတ်သက်တဲ့ failure တွေဆိုရင်မကြသေးခင်ကကျွန်တော်တို့လောက်ကင်မြို့မှာနော်အဲဒီမှာဆိုတော်တော်ဆိုးရွားဖြစ်ခဲ့တယ်အဲဒီက stability ရဲ့ connection ရဲ့အဲ့ဒီ idea တွေတဘောမပေါက်တာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဘက်မှာသင်ခဲ့တဲ့ဟာအားလုံးကတကယ် basic theory ဖြစ်ပါတယ်ဒီဘက်မှာသင်ထားတဲ့9ရက်စာလောက်ကိုမသိဘဲနဲ့တော့ steel structure ကိုကျွန်တော်တို့ဘာမှမလုပ်တင်ဘူးလို့ပြောအောင်နော်အဲလုပ်တယ်ဆိုရင်လည်းမြန်မာစကားပုံတိုင်းမြက်ကန်သက်စိတ်မကြောက်လုပ်မိတာမျိုးတွေဖြစ်ပါလိမ့်မယ်ဟုတ်ပြီဒီ portrait frame ကဒီလိုထောင်ထားတဲ့သူ့မှာ strength အားဖြင့်ပြောရင်36 KSI နော်3600 PSI လောက်ရှိတယ် concrete နဲ့ရှင်လို့ရှိရင် concrete ဆိုတာ3000 PSI လောက်ပဲရှိတယ်စတိကကျတော့သူ့ထက်10စားလောက်တောင်ပိုများနေတယ်ဒါပေမဲ့ဒီကိစ္စတွေက strength ဘယ်လိုပဲကောင်းကောင်း stability ပြတ်ပြီဆိုရင်ပြတ်မှာပါပဲနော်ကဲအဲ့ဒါကိုဒီနေ့ကျွန်တော်ETAP software ကိုသုံးပြီးတော့လုပ်ပြပါမယ်အဲ့တော့ETAP software သုံးပြီးလုပ်ကြရတယ်ဆိုတာ ETAP ထဲမှာကျွန်တော်တို့စိမ့်နေရပြီပေါ့နော်မနေရင်ရတယ်စသဖြင့်လူဘိန်းနီးမှတ်ကြတာရှိတယ်အဲ့ဒါဒီလူဘိန်းနီးဖြစ်တဲ့အတွက်ကြောင့်မမှန်ဘူးETAP ထဲမှာစိမ့်ကောင်းစိမ့်နေလိမ့်မယ်ဒါပေမဲ့စိမ့်နေတိုင်းလက်ခံလို့မရဘူးပေါ့နော်အဲ့ဒါကိုလည်းဒီနေ့ lecture မှာသဘောပေါက်သွားမှာဖြစ်ပါတယ်ကဲအဲ့တော့ကျွန်တော်တို့ဒါလေးအရင် model စပြလိုက်ပါမယ်နော်ပြောနေရတယ်ကျွန်တော်10မိနစ်လောက်ရှိပြီဆိုတော့ပြီးမှကျွန်တော် conclusion ပြန်ပြောပါမယ်အဲ့တော့တချို့ကိစ္စကြတော့နားထောင်လို့နေသဘောမပေါက်ဘူးဗျကိုယ်တိုင်လုပ်ကြည့်လိုက်မှသိပါမှာနော်အဲ့ကျွန်တော်ဒီမှာတစ်ခုလုပ်ပြလိုက်မယ်ကျွန်တော်လုပ်ပြတဲ့အတိုင်းကိုယ့်ကိုလုပ်ကြည့်ပါပြီးရင်အခုကျွန်တော်ရှေ့မှာပြောတဲ့7မိနစ်စာလောက်ကိုပြန်နားထောင်ကြည့်လိုက်ပါအဲ့ဒါဆိုရင်ဘာလို့ဒီလိုတွေပြောနေရလဲဆိုတော့သဘောပေါက်သွားပါလိမ့်မယ်နော်ကျွန်တော်တင်ထဲမှာတက်တဲ့လူတိုင်းကျွန်တော်ပြောလို့ရှိရဲကျွန်တော် structure design တွက်တယ်ဆိုတာလေဟိုဟာတရားကျင့်တယ်လို့ပဲเนาะသူကဟောတဲ့လူကဘာလုပ်လို့ရတယ်ပြောပဲလို့ရတယ်
တကယ်တရားပေါက်ဖို့ကြတော့ကိုယ့်ကိုလေ့ကျင့်မှတက်တယ်ဆိုတာနော်အဲ့တော့ကျွန်တော်တို့ပြောတာကိုလိုက်လုပ်ကြည့်ကိုယ်တိုင်လုံးမှတက်မှာဖြစ်ပါတယ်ကဲဟုတ်ပြီအဲ့ဒီတော့အဲ့ဒီမှာဒါကျွန်တော်တို့ design လုပ်ထားတဲ့ portrait frame တခုပေါ့နော်ဒါပေမဲ့ဒီမှာဒီ portrait frame ကိုအစအဆုံးဒီနေ့တရက်ထင်းနဲ့တင်လို့ရမှာမဟုတ်ဘူးအကြောင်း stability ကိုပဲသွားမယ်ကျွန်တော်ပြန်ဖြတ်ထားလိုက်မယ် design မလုပ်တဲ့လူတွေကလည်းကျွန်တော်ဒီတင်တန်းမှာယူရထားလို့ပဲဒါ basic level ကို basic level မှာတော့ဒါလေးသိတက်တာပါเนาะ design လုပ်မဲ့လူကတော့ဒီလိုမျိုးပေနေရလောက်ကြီးရဲ့ warehouse ကြီးကို design လုပ်မယ်ဆိုရင်တော့ကျွန်တော်တို့ SSD level ထိတက်ညခါမှာအဆင်ပြေမယ်เนาะဟုတ်ပြီဒါဒီ project ကဆောင်းတာကျွန်တော် dimension ပြောပြပြီးပြီဒီမှာပေ100 span ဖြစ်ပါတယ်เนาะအလယ်မှာတိုင်ထောက်လို့ရရင်ပေ50 span ခေါ်တာပေါ့เนาะဟုတ်ပြီ dimension အဖြစ်တော့ပေ100ပေ200လောက်ကျဲတဲ့ project ကြီးဖြစ်ပါတယ်အဲ့ဒီမှာကျွန်တော် portal တစ်ခုစထောင်ပါမယ်เนาะsoftware အဆင့်တွေတော့ကျွန်တော်ဒီမှာ step by step မပြောတော့ဘူးเนาะအဲ့တော့ပုံဆွဲတာပဲသွားလိုက်မယ် column တစ်ခုအရင်စပြီးတော့ထောင်မယ်เนาะ column က400 200software ကတော့ကိုကျွမ်းကျင်တဲ့ version နဲ့တော့လုပ်ကြည့်ပါเนาะ version 9ကျွမ်းတဲ့လူက version 9နဲ့လုပ်16တို့2019တို့18တို့ရတယ်တဘောတရားတူတူပဲ version တာကွာပါတော့ပြီးတော့ကျွန်တော်ဒီမှာ steel column တစ်ခုထောင်လိုက်မယ်သူရဲ့ height က280လက်မရှိတယ်280လက်မဆိုတော့ဘယ်လောက်ရှိမလဲ29ပေလောက်ရှိမှာ23ပေ okay ဒါဒီမှာ steel တိုင်တစ်ခုထောင်လိုက်ပြီတခါတည်းပဲကျွန်တော်ဒီ steel column တစ်ခုကို rafter နဲ့ဆက်မယ်ဒီမှာ member site တွေအသိအရေးမကြီးဘူးပေါ့နော်ကျွန်တော်ဒီနေရာပေါင်းဆို design ကိုတက်မှာပေါ့ stability ကိုတက်မှာ design ကြတော့မနေ့ပြန်မှာတက်မှာနော်ဒီမှာဆိုတာဒီဟာလေးပေါ့နော်moment release ဆိုတဲ့ဟာလေးပါတယ်သူမှာ option နှမျိုးရှိတယ်အဲ့ဒါဘာလဲဆိုတော့ continuous နဲ့ pin နဲ့အဲ့တော့ဒီဟာတော့ကျွန်တော်ဒီလိုလေးသဘောပေါက်ထားပါmoment ကိုကျွန်တော် continuous လုပ်မယ်ဆိုရင် moment ကိုဆက်ကူမယ်ဆိုတာဒီ member တစ်ခုကနေတစ်ခုကိုဆက်ကူမယ်အခုကျွန်တော်တို့ column နဲ့ pin ကို moment ကူမယ်ဒါဆိုရင် moment connection အဲ့ဒါကိုether မှာ moment connection တို့ဘာလို့ကိုစားမပြနိုင်အဲ့အတွက်သူက continuous ဆိုရင် moment ကူးမယ်ဆိုတဲ့အဓိပ္ပာယ်ပါနော်အဲ့ဒါကတော့ကျွန်တော် moment connection မလုပ်ချင်ဘူးဆိုရင် pin connection နဲ့သွားမယ် pin ဆိုတော့ဒီတဲ့အတိုင်းပဲmoment ကို transfer မလုပ်နိုင်ဘူးတနည်းအားဖြင့် restrain မလုပ်နိုင်နော်အဲ့ကျွန်တော်တို့ portal ရဲ့ idea ကဒီဘက်မှာ moment connection နဲ့ပဲသွားမှာ moment ကူးမယ်ပေါ့နော်အဲ့ကျွန်တော်တို့အဲကြောင့် continuous ဆွေးပါမယ်ပြီးရင်ဒီကနေပြီးတော့ဒီဒါတော့ project ရဲ့design နာမနော်ကျွန်တော်ဆွဲရအောင်အဲဆိုကျွန်တော်အခုဒီမှာ portal တစ်ခုထောင်ပြီးတော့ပါပြီအဲ့တော့ ether ထဲမှာတော့သူကဒီလိုပေါ့နော် structure member ဖြစ်တဲ့အတွက်ဒီလိုလေးပဲမြင်ရမယ်အပြင်မှာဆိုရင်တော့ portal ဆိုတာကနော်ဒီဟာပေါ့ဒီလိုမျိုးအခု portal အမျိုးအစားတွေအများကြီးရှိရဲအဲ့တော့ကျွန်တော်ဒီ lecture မှာအချိန်ကိုချုပ်ကျင်လို့ဒီမှာမရှင်းဘူးကျွန်တော်ဒါကိုကျွန်တော်ရှင်းထားတဲ့ recorded video တင်ပေးပါမယ်အဲ့တော့ extra lecture ပါနော် portal frame အမျိုးအစားတွေကိုအခြေခံသိအောင်နားထောင်ကြည့်ပါ portal frame ဆိုတာဘယ်ကနေပေါ်လာလဲပေါ့နော်ကျွန်တော်ဒီ presentation မှာ9ခုပြောထားပါတယ်နော်လိုအပ်တဲ့ reference book တွေလည်းပေးထားတယ် portal frame ကြီးအမျိုးမျိုးရှိတယ်အခုကျွန်တော်လုပ်နေတာကအလွယ်ဆုံး portal frame ဖြစ်ပါတယ်နော် portal frame ကျွန်တော် spanning နဲ့မူတည်ပြီးတော့အမျိုးအစားခွဲလို့ရတယ်ဟုတ်ပြီအဲ့တော့အခုကျွန်တော်ဒီနေ့လုပ်တဲ့ portal frame ကportal frame ကအမျိုးအစားအမျိုးမျိုးခွဲလို့ရတယ်ဆိုပေမဲ့အုပ်စုနှစ်စုပြန်ပြောရင်ဒီနှစ်စုပဲရှိပါတယ်moment လုံးမလားဆိုတော့ rigid ပေါ့နော်ဒီဟာ rigid portal ဒါဆိုရင်သူက
အောက်ခြေကိုလည်း fix ထားတယ် fix ဖြစ်အောင်ကြိုးစားတယ်ပေါ့နော်ပြီးရင်ဒီ steel column နဲ့ဒီ concrete နဲ့ set တဲ့နေရာလည်း fix ဖြစ်ဖို့ကြိုးစားတယ် steel column နဲ့ rafter set တဲ့နေရာလည်း fix ဖြစ်ဖို့ကြိုးစားတယ်အခုကျွန်တော်လောက်တာဒီပုံစံမှာပဲပြီးရင်ဒီ rafter နှစ်ခုကို set တဲ့နေရာနော်ဒီထိပ်ပေါ့လေအဲဒီနေရာကိုလည်း fix ဖြစ်အောင်ကြိုးစားတယ်ဒါကျွန်တော်စီမှာအသုံးများတဲ့ဟာဒါကိုသူက fix က 100% မရနိုင်လို့ rigid လို့ခေါ်တယ်ဒါဒီ rigid portal frame ဒီနေ့ကျွန်တော်လောက်မှာဒီပုံစံမျိုးပေါ့နော်အောက်ကကျတော့3 pin S ဆိုတာဒီထူးခြားတာဒီနေရာပါပဲဒီ rafter နှစ်ခုစုံတဲ့နေရာနော်ကျွန်တော်တို့ apex လို့ခေါ်တယ်အဲဒီဒီခေါင်းထိပ်ကိုကြတော့ဟိုဆိုလာ fix လောက်မှမဟုတ်ဒီလို pin လောက်လည်းရတယ်အောက်ခြေနေမှာလည်းမြင်တဲ့အတိုင်းပဲ pin လောက်လို့ရတယ်နော်အဲ့တော့ C structure ဒီတစ်ခုနဲ့တစ်ခုဆက်ဆက်မှုရှိတယ်အဲဒါကြောင့်ကျွန်တော်တို့ဒီနေ့သင်မယ့်ဟာဒီ base plate design နဲ့ပြန်ပြီးဆက်ဆက်မှုရှိတယ် stability ကိုနားလည်မှာကျွန်တော်တို့ connection user သိမယ် connection user ဆိုတာ moment ထားတင်လားရှိရထားတင်လားတနည်းအားဖြင့် pin ထားတင်လားbase plate ကိုဘယ်လိုလုပ်မလဲဆိုတာနော်အဲ့တော့ဒီ lecture ရဲ့အားလုံးဆက်ဆက်မှုရှိပါတယ်ဒီနေ့ကျွန်တော်လုပ်မှာဒီလိုပေါ့နော်ဒီ joint 3 joint နော်ဒီခေါင်းထိပ် apex ကိုလည်း rigid joint လုပ်မယ် moment ကူမယ် rafter နဲ့ column လည်းပါလုပ်မယ် moment ကူမယ်ဒါပေမဲ့ကျွန်တော်ဒီအောက်ကိုတော့ပင်မဲ့ထားမယ်အဲ့လိုပဲကျွန်တော်ဒီ lecture ကိုတော့တက်နော် extra lecture ပဲထားပါမယ်အဲ့မှာကျွန်တော် presentation PowerPoint slide 98 slide တောင်ရှိတယ်အားရပါရပြောထားရှိတယ်နော်ဒီမှာတော့ stability ပဲတော့မယ် okay အခုပြောချင်တာ portal တခုကိုကျွန်တော်ထောင်ပြီးသွားပြီ 3D ပြောင်းကြည့်လိုက်မယ်ကျွန်တော်ဒီလိုလေးတွေ့ရရတယ်နော် okay အဲ့တော့မြင်တာအောင်လို့ကျွန်တော် PowerPoint slide လေးတော့လုပ်ပေးထားတယ်ဒီမှာခုကျွန်တော်ထောင်လိုက်တာဒီဘယ်ဘက်ကပုံလိုမျိုး portal တခုဖြစ်ပါတယ်အဲ့တော့တကယ်တိဆောက်ပြီးတော့လို့ရှိရင်မြင်ရမှာတော့ညာဘက်ပုံဖြစ်ပါတယ်နော်ညာဘက်ကတော့ဘာဖြစ်သွားလဲ frame ဖြစ်နေဖြစ်သွားပြီပေါ့အဲ့တော့ဘယ်ဘက်မှာတော့ portal frame ဖြစ်ပြီးဒါပေမဲ့ဘယ်လို frame လဲ 2D frame ပဲရှိသေးတယ်သူကဒီ frame တခုလေပေါ့နော်မနေ့ပြန်တင်မဲ့ 2D frame ဆိုတာလဲဒီလိုမျိုးကျွန်တော်တို့ဆိုလာ2 dimension နဲ့ကြည့်ရင်တော့ frame ဖြစ်နေပြီပေါ့နော်ဒါပေမဲ့3 dimension နဲ့ကြည့်လိုက်ရင် frame ဖြစ်ပြီလားဆိုတော့သူက other direction တော့ဖြစ်သေးတယ်အဲ့တော့ဆိုလိုတာကောက်ကိုပဲဒီပုံလေးကိုကြည့်ပြီးစဉ်းစားကြည့်ပါဦးနော်ဒီမြားလေးမြင်ရပါလိမ့်မယ်နော်မြားအပြာရောင်ရဲ့ direction တိုင်းကျွန်တော်တို့ wing လို့ lateral force တခုကတွန်းပြီးဆိုပါတော့နော်အဲ့ဒါဆိုရင်ဘယ်ဘက်က portal frame ကငြိမ်ပါလား level ပါလား stable ဖြစ်မှာလား unstable ဖြစ်မှာလားနော်အဲ့ဒါလူတိုင်းသိတဲ့ကျွန်တော်တို့လူတိုင်းသိရဆိုမဲ့လုံတင်အကြောင်းတော့ထပ်နားလဲပို့လို့ရတယ်နော်လုံတင်ကအမြားဘယ်လောက်တော့မှလဲမြားကဟိုဗာလဲကျွန်တော်တို့ The Rock လိုမျိုးเนาะအာနိုရိုလိုမျိုးဒီ heavy weight champion တွေရဲ့လက်တီးနဲ့ထိုးမှလားအဲ့လိုမျိုး force လောက်လာမှလားအဲ့လောက်ဆိုရင်တော့လဲရင်လဲမယ်ပေါ့เนาะမလဲရင်မလဲဘူးပေါ့ဒါမဲ့တိကျရဲကျွန်တော်တို့တနာရီကိုမိုင်30လောက်နဲ့တိုက်တဲ့လေမျိုးလိုက်ရင်ဒါမျိုးဆိုရင်လဲပါမှာပေါ့เนาะဒါမဲ့ design လုပ်ထားတဲ့ base plate ရဲ့ design နဲ့ဆိုင်တယ် wing force ဘယ်လောက်ကို design လုပ်ထားနိုင်မလဲဆိုတာ base plate ကဒီ moment ကိုထိန်းနိုင်မှာလားမထိန်းနိုင်ဘူးလားဆိုတော့ဗာလဲ base plate ကိုကျွန်တော်တို့ moment ကိုထိန်းနိုင်အောင်ဆိုတော့ fixed connection ပေါ့နော် fixed base plate လောက်ထားလားဒါမှမဟုတ်ရှင်ပင်မဲလောက်ထားလားအဲ့ဒီ idea ကိုတော့ကျွန်တော်တို့ပြီးရင်ဆက်ပြောမယ်နော်အဲ့တော့ဆိုတော့တက်ရောက်တဲ့ force ပေါ်တော့မူတည်သေးတယ်အဲ့တော့ဆိုတော့အာနိုတို့လိုမျိုးလက်တီရလေကျွန်တော်ရှာကြည့်လောက်တော့ပေါင်1000လောက်ရှိတယ်မယုံရင်ဟို The Rock ရဲ့ရုပ်ရှင်ကားတကားပဲကားမှာပါလေ The Rock နဲ့ဟောလေ transporter နဲ့တာပါလေ hoop and shaw လားဟိုပြိုင်ကားလေးပါလေပြိုင်ကားနဲ့နေပါ Fast and Furious ကားနေပြီးတော့ဟိုသူတို့ကတော့မင်းသား2ယောက်ပြန်ပြီးတော့ရိုက်တဲ့ကားလေးအဲ့ဒါမှာ The Rock လက်တီထိုးတာကိုပြထားရှိတယ်အဲ့ဒါဟုတ်လောက်တယ်ဗျပေါင်1000ဆိုတာပေါင်1000လောက်ရှိတယ်သူတို့ဗလားနဲ့ထိုးရင်ကျွန်တော်ပုံမှန်ယောက်ျားလေးတယောက်ရဲ့လက်တီအားက Google မှာခောက်ကြည့်လိုက်ပေါင်200လောက်လာပြီရှိတယ်ဒါတာမန်ယောက်ျားလေးတယောက်ပေါ့နော်ကဲပြီးအဲ့ဒါမှကျွန်တော်တို့ကခီးလို့ထိုးမယ်ပေါ့နော်ဘာလို့လဲ method တို့လိုမျိုးအဲ့ဒါဆိုတော့လည်းပေါင်100ရှိချင်မှရှိမှာပေါ့နော်
အဆိုလာ lateral force ကဘယ်လောက်လောက်တင်နဲ့လာမလဲဆိုတော့ဆိုင်တယ်ဒါပေမဲ့အခုလောဆယ်လောက်တင်ခဏမိထားလိုက်တွန်းပြီဆိုရင်ဒါလဲမှလားမလဲဘူးလားတော်တော်ပြင်းတဲ့အားနဲ့တော်နေဆိုရင်နော်မျက်လုံးနဲ့မြင်အောင်ဆိုရင်နာကစ်လောက်ပြင်းတဲ့မုံတိုင်းမျိုးတိုက်ကလည်းမြင်ကြည့်လိုက်ဘယ်ဘက်ကကောင်ကလဲမှတိတ်ချတာပေါ့နော်ညာဘက်ကကောင်လည်းပါဖြစ်မှာလဲမှာပဲနော်မလဲရပါတော့မယ်ဆိုတော့ကျွန်တော်တို့က present နေထည့်ရမယ်နော်ဒီပုံမှာတော့ဒီရှေ့က present လေးလို့โอเคအဲ့တော့ဒါပြီးရင်ကျွန်တော်ဆက်ပြပါမယ်အခုလောဆယ်ဆိုလိုတာ e တက်ထဲမှာကျွန်တော်တို့ဒီလို frame တစ်ခုထောင်လိုက်တယ်လဲမှလားမလဲဘူးလား lateral force မလာမချင်တော့ဘာဖြစ်လဲမလဲဘူးပေါ့နော် lateral force လာရင်လဲပါမှာ lateral force ကဘယ်တော့လာမလဲနော်အဲ့ဒါတော့ကျွန်တော် lateral force ကြောင်းနားလည်အောင်လုပ်โอเคအခု model ပြီးအောင်ရလောက်လိုက်မယ်ဒီဟာတွေအားလုံးကျွန်တော်တို့အဲ့ဒါကျွန်တော်ပြီးရင်ပြပါမယ်လောဆယ်လေး e တက်ထဲမှာမနီလဲလက်ခံလို့မရအောင်ဆိုတော့လေးသိအောင်ဒီတစ်ခုကိုပဲကျွန်တော်အရင် run ပြလိုက်မယ်နော်ကျွန်တော်တို့အဲ့မှာဒါ RC ကိုလေ့လာပူရလူတနည်းအားဖြင့် RC e-tech software တုံးပြီးတော့ RC ကို design လုပ်ပူရလူဆိုတော့ရင်းနှီးလိမ့်မယ်ရင်းနှီးလိမ့်မယ်ဆိုတာဟိုမတူတာပေါ့နော် RC ကို e-tech မှာ design လုပ်တာနဲ့ C-Structure ကို design လုပ်တာနဲ့မတူဘူးကျွန်တော်တို့ညာတော့ဖြင့် design လုပ်လို့ရှိရင်တတိထားဘောကကျွန်တော် complete model ဖြစ်အောင်လုပ်လိုက်တယ်အဆောက်ကိုတိဆောက်ပြီးသားဆိုတဲ့အနေအထားဖြစ်အောင်လုပ်လိုက်တယ်ကျွန်တော်နောက်ထပ် e-tech file တစ်ခုဖွင့်ရအောင်နော်design နဲ့စိတ်နဲ့လူတွေကြတော့ညလုံးနဲ့လေးပုံပေါ်တာမလို့ပြောမှာဆိုတော့နော်အခုတော့ဒီ file ကိုဆက်သွားလိုက်မယ်ဒီမှာကျွန်တော်တို့ analyze လုပ်ထားတယ်ပြီးတော့ကျွန်တော်တို့ဒီမှာ steel frame design လုပ်လိုက်တယ်ပေါ့အဲ့ဆိုရင်အခုနေမှာလားမနေဘူးလားနော် e-tech ရဲ့ပေါ်ရပြောရင်ဒီ frame ကနော်သူနေစရာပါရှိလဲဘာမှမရှိဘူးဘာလို့လဲဘာလုံးတယ်မှမရှိဘူးသူ့ရဲ့ own weight ပဲရှိရလေသူ့ရဲ့ own weight လောက်တော့ဒီပင်ကထမ်းနိုင်တာပေါ့နော်အဲ့တော့ဒီ column လည်းထမ်းနိုင်တာပေါ့ဟောမှာဒီပင်ကတော့မထမ်းနိုင်ပင်ကတော့ span ရှိပြီးတော့ကျွန်တော်တို့ပင် side သိနေတယ်ကဲဟုတ်ပြီအဲ့တော့ထားပါတော့ column တော့ okay တယ်ပင်ကတော့နေနေတယ်ဒါသူက strong အတွက်ပေးတာပေါ့နော်အဲ့တော့ e-tech ကဒါကျွန်တော်တို့ submit ထည့်ထားလို့ submit ထည့်ထားတော့ဒီသိချင်အဲ့တော့ကျွန်တော် submit ခဏပြီးဖြုတ်ထားလိုက်မယ် submit ကိုကျွန်တော်မဆွေးနွေးချင်နေဘူးနော်အဲ့တော့ညီမှာပေါ့နော်ဟို submit ကြီးပါနေတာဟိုအခုဒီမှာကျွန်တော် submit ကိုဖယ်လိုက်ပြီနော်ဒါ gravity design မဲ့လောက်ထားတာเนาะ combination 1 2ဆိုရင်ဒါ e-tech နဲ့ရင်းနေရလူတွေအားလုံးသိတယ်ဟိုလောက်ထားတာ gravity design မဲ့လောက်ထားတွေ့လား gravity design မဲ့ဆိုရင်ဒီဘင်းဒီနေစရာမရှိဘူးเนาะမနေဘူးပါဖြစ်လဲပြရတယ်ပေါ့ဗျာစိတ်နေပေါ့အဲဆိုလက်ခံလို့ရပြီလား RC လို့တွေ့တော့ကျွန်တော်တို့ရပြီလို့ပြောအောင်ပြောလိုက်မယ်เนาะအဲဆိုလာဒီကောင်ဒီလက်ခံလို့မရသေးဘူးဘာလို့လဲသူက strength အားဖြင့်ပဲ okay တယ်။ strength အားဖြင့် okay လို့သူကဗာလဲအနီရောင်မပြဘူး။ DC ratio အားဖြင့် okay နေတယ်။ဒါပေမဲ့သူ့ကိုကျွန်တော်တို့ကဒီမှာငလင်လောက်လိုက်ပြီးငလင်လောက်တာပဲဖြစ်ဖြစ်ငလင်အောင်လောက်ဆရာလို့ပေါ့ကျွန်တော်ခဏကြံဗီဒီယိုပြပါမယ်နော်။လေနည်းနည်းတိုက်လို့ရှိရင်တော့ကျွန်တော်တို့ fade သွားမှာ။ကြည့်အောင်နော်ကျွန်တော်ဗီဒီယိုဖွင့်ဒီကတော့ကျွန်တော်နိုင်မှာဖြစ်တာမဟုတ်ဘူးဒီနိုင်ငံမှာဖြစ်တာဒါပေမဲ့သဘောတရားအတူတူပဲကျွန်တော်နိုင်ငံမှာဒီလိုမျိုး record တေချာမရှိလို့ပေါ့နော်ဒီမှာဆိုကြည့်လိုက်နော်ကျွန်တော်တို့ခဏလေးပဲမျက်စိသမိတ်တွန်းမှာပဲဒီ portal frame တစ်ခုလုံးလဲသွားတာလေရဘလောက်မှမတိုက်ဘူးတက်ပြန်လေးလောက်တာကိုကြည့်လိုက်နော်ကျွန်တော်ရန်ကုန်မှာဘယ်မဟုတ်ဘူးပေါ့နော်ဟိုမြို့ဝကျောင်းဝ data ဆိုပို့ဆိုတာပေါ့လေ
တက်ပင်နေအများကြီးမိုးရင်းဆိုရင်အများကြီးဖြစ်ပါတယ်အဲ့လိုမျိုးလေနည်းနည်းလောက်မှရင် portal frame တခုလုံး stability အောက်သွားတွေ့မှာဒါတွေက stability ပြတ်တနာတွေပါစီးစရာလုပ်ရင်ဆိုတာဆွမ်းလာကျွန်တော်ပြောခဲ့လို့ design ပဲလုပ်လို့เนาะ design လုပ်ရင်လည်း design လုပ်တဲ့လူတွေရော construction လုပ်ရင်လည်း construction လုပ်တဲ့လူတွေရော construction လုပ်တဲ့လူကတော့ပို့ပြီးတော့အန်ဂျင်များတာပေါ့เนาะကံအခက်မသိရင်ကိုယ်ကအဲ့ဒီအောက်မှာရှိနေနိုင်တယ်အဲကြောင့် portal frame ဆိုလေပထမဆုံးချက် brazen ပါလားမပါဘူးလားဆိုတာကြည့်ပါเนาะ brazen မပါဘူးဆိုရင်ကျွန်တော် connection နားလည်ဖို့လိုတယ်ရှိရ connection လုပ်ပြီးတော့ pin base ကိုလည်း base plate ကိုလည်း pin လောက်ထားတယ်ဆိုတော့ဒီဘက်ကို pin နေလောက်ရင်ပေါ့နော်ကျွန်တော်ခဏလေးဆက်လုပ်ပြမယ် pin နေလောက်ရင် brazen လို့လို့တယ် brazen မပါဘဲနဲ့ထည့်လိုက်လို့ရှိရင် brazen မပါဘဲနဲ့ဒီမှာ design ပေးလိုက်တာပဲဖြစ်ဖြစ်ဒီတကယ်ကို erosion ထောင်တာပဲဖြစ်ဖြစ်အဲ့ဒီနေ့မှာလည်းကျွန်တော်တို့လဲသွားနိုင်လဲသွားကန်ကောင်းလို့မလဲတာလည်းရှိအောင်เนาะပြည်တွင်းမှာမလဲတာလည်းရှိတယ်ဘာလို့လဲအဲ့လို lateral force ကမလာဘူးlateral force ကမလာပြီးတော့နောက်တစ်ကန်ကောင်းနေတတ်တာက base plate ကိုဘာမှမသိညာမှမသိ face လောက်ထားမိတယ် face လောက်တာတော့မဟုတ်ဘူးဆိုလားကျွန်တော်နိုင်စီမှာကဒီဟာပုံလေးကြီးလို့မှတ်နေရလေ steel column ရှိတယ်ထားပါတော့ steel column က10လက်မပတ်လဲဆိုပါတော့เนาะ10ပတ်လဲဆိုရင်ဟို250ပတ်လဲပေါ့250ပတ်လဲဆိုရင် steel column ထဲ base plate ကိုလောက်မယ်2လက်မလောက်ကြီးလိုက်မယ်တစ်ဖက်က2လက်မကြီးလိုက်မယ်အဲ့တော့10ပတ်လဲပြီးရင်14ပတ်လဲက base plate base plate ပြီးရင်သူ့ထက်ကြီးက16ပတ်လဲအဲ့ဒါက RC column အဲ့လိုမျိုးနှစ်စီကြီးကြတာအဲ့ဒါအခုဒီတောင်ရှိအောင်မဲ့ထက်ပါတယ်เนาะအဲ့တော့အဲ့ဒါက structure design မလုပ်တဲ့ portal frame ကြီး steel structure တွေမှာလုပ်တာဖြစ်ပါတယ်တချို့ကြတော့လည်းတိလို့ရမှာပေါ့အဲ့ဒါကန်ကောင်းပြီးတော့သူက base plate က steel column နဲ့ကြီးပြီးတော့သူက overturning ကိုအနည်းငယ်ထိန်းနိုင်ပါတယ် design မလုပ်ခဲ့တယ်အဲ့လိုကန်ကောင်းနေတော့ brazen မပါလဲဒီလောက်လေးဆိုရင်လဲချင်ပါလဲအဲ့တော့ portal frame ကြီးကကြတော့များတော့အဖြစ်ကျွန်တော်တို့အောက်ခြေကိုပင်မဲ့လောက်တာများပါတယ်เนาะအဲ့ဒါနည်းနည်းတော့ညလုံးညံ့နေအောင်เนาะဖြည့်ပြောလိုက်မယ်ကျွန်တော်ပေးတဲ့ဒီဒုတိယextra lecture ပေါ့เนาะဒီရဲ့PowerPoint ကိုနားထောင်ပါအဲ့ဒီမှာပို့ပြီးတော့အသေးစိတ်ရှင်းပါမယ်เนาะဒီမှာဒီပုံလေးကိုကြည့်လိုက်เนาะကျွန်တော် civil engineer ဆိုရင်တော့ဒီ fixed တွေပင်တွေ ruler တွေဆိုတာအကြောင်းပါပဲเนาะကျွန်တော်တို့9နှစ်လုံးဆွဲလာတာသိပြီးသားနောက် civil တွေပဲမဟုတ်ပေါ့ mechanical တွေလည်းပင်တွေ ruler တွေ fixed တွေတော့သိမှာပါအားကြီးတွေတော့သိတာပဲเนาะအခုဒီပုံเนาะဓာတ်ပုံတွေကရောဒီဘေးဘက်ကဘာခေါ်လဲပုံအောင်ကြည့်လိုက်เนาะ drawing မှာအောင်ဒီ base plate ဆိုရင် column လဲတာကိုထိန်းနိုင်မလားမထိန်းနိုင်ဘူးလားဒါအငြင်းပွားစရာမရှိဘူးเนาะဒီ base plate က column ထက်3ဆလောက်ကြီးတယ်အဲ့တော့ထိန်းနိုင်တယ်သူလေเนาะဒါဘာနဲ့သူလဲလူတွေရဲ့ခြေထောက်လိုပဲเนาะလူတွေရဲ့ခြေထောက်တော့ကြီးပါဒါကြီးကဘာခေါ်မလဲစင်ခြေထောက်ကတော့အဲ့လိုပြောလို့မရထောက်တော့တိတ်စားတဲ့ဒါကြီး fixed base plate เนาะဒါကမိုးမှထိန်းနိုင်တဲ့ base plate အဲ့လိုမျိုးကကျွန်တော်အများနဲ့လုပ်စရာမလိုပြောချင်တာเนาะဘာနဲ့ဆိုင်လဲဆိုတော့ structure ရဲ့ frame နဲ့ပဲဆိုင်တယ်အဲ့တော့ကျွန်တော်ပြီး portal frame ပြန်ပြမယ်အခုဒီမှာဒီအပြာရောင် steel column ကိုကြည့်လိုက်เนาะကျွန်တော်ဒီမှာတေချာလောက်ဝင်တော့ဒီလိုအရောင်လည်းမျိုးစုံမြင်ရပါတယ်ဒီလိုပိတ်တယ်မှာเนาะမဟုတ်တော့ဘာလားအနီရောင်ပဲမြင်နေရမှာစီဆိုအဲဒီမှာအပြာရောင် steel column ကိုကြည့်လိုက်ရင်ဒါဆိုရင် portal frame နဲ့ကျွန်တော်တို့တန်းတည်ပဲ design လုပ်နေရလို့ပြော construction steel နဲ့ပတ်သက်ပြီးတော့เนาะရင်းနေရလို့ရောဒီအပြာရောင် base plate ကိုကြည့်လိုက်เนาะ steel column အောက်ခြေမှာ base plate တွေတွေ့မယ် base plate ကတိတ်မကြီးတာတွေ့မယ် column ထက်တိတ်မကြီးဘူးအဲ့ဒါဆိုရင်သူကပင်ဘက်ကိုရောက်နေပြီဒါပေမဲ့ပင်မှာမှဒီအပြာရောင်တိတ်မမြင်ရင်ဒီညာဘက်ကကျွန်တော် sketch ပုံလေးကိုကြည့်လိုက်เนาะအဲ့မှာတွေ့လား anchor board တွေเนาะ anchor board တွေကိုကျွန်တော်တို့က anchor rod ပေါ့ anchor rod တွေကိုdirection နဲ့ပြောရအောင်เนาะ x direction y direction เนาะကျွန်တော်ပုံလေးချက်လိုက်မယ်ဒါပါလေဟုတ်ကဲ့ဒါက x direction x direction မှာ x တွေ y တွေဒီလိုဟုတ်ကဲ့
cái thao là được rồi nó natural exit này chẳng được mà cho nó alo natural exit rồi thì bị à vậy natural exit nó natural exit rồi mà gì lấy lấy mà gì ở đồng lâu nè nó natural exit rồi này cho nó như thế này mà chịu cái đó đây natural exit mà nó cũng chịu nó x y line này x line một ở đó khu thì mà chỉ là này đào cho nó được y line rồi khỏi làm nó y line mà chỉ là natural exit vào nó thì natural exit này angle roll này rồi với đào nhỉ nó lâu đấy tao lâu đấy cái đó nhưng mà x exit mà chỉ là natural exit này angle roll này chỉ là nghĩ đào nhỉ nó tay màu vàng và đi ở phía má thì ta bồng nhận chỉ lại thì ta bồng rồi như thế này mấy ta plan đi nhận chỉ extra cho nó extra cho nên là tay màu vàng đào vậy nó đi lên bộ là chi này nó là mà tông là mà lâu rồi nó ở lúc nó là mà tông là mà lâu này từ quá tôi về moment em gọi là đó nó moment rồi thì nó distance này force này đó ở chỗ đó thì angle roll resistance moment lo change mr nó resistance moment is equal to bao nhiêu này force này distance mà cho nó distance bao nhiêu này tao làm mà tông làm mà ở lâu đi về gì vậy rồi nó còn resistance moment này này đi về ra cái đó mới tay được moment ra rồi chi nhánh làm này nó ở là thì bây giờ sẽ mà thì còn là level này ở đại nào vào gọi là overturning moment ở là đi x direction của bắt lên này hả nó x exit của bắt lên này moment của thì base plate nó thay này ở trong đó x exit mà sẽ đi pin connection thì là pin base plate cái đó với đi y direction mà ra bao nhiêu đấy anh ấy nghe thay này ở đó anh ấy nghe thay này partially moment connection nhà thay này fully moment connection rồi y mà đó tụi face plate đấy pin x mà ra đó pin plate đấy ở trong base plate rồi đi năm nhiêu vỏ nó cho nó structure analysis mà pin base gì đấy face base gì đấy powder frame anh nhà dù cho nó bị cái mà rồi tập hợp của pin tập hợp của face lâu đấy thì bông là nhiều đấy đó cho nó powder mà nhà bỏ ra sau đó khi mà cho nó ra cái này ta cho nó phát lâu mà natural exit này vui à lâu ra đấy rồi tôi về moment em đi làm nhà đấy nó resistance moment nhà ở đây đi face base ta là tập hợp pin tập hợp face đã cho đó bao cái face plate nhé như này đây thì mà stick là thì nào mà face plate thì mà lâu bây giờ bên này không còn định nó là vì nó mà bây giờ hay vậy ta engineer mà bảo đấy hậu nó engineer bảo video thì rồi lại ra rồi nó là cho nó sẽ cho này giá trị nó cô ta bị cô cao rồi mình phải rồi đã engineer mà bảo thì nó cũng làm cho nó đúng tí vào Facebook mà group thì gì nó CI group đấy ấy cho mà ta là cái hobby rồi cho nó đúng lo dễ thì mà lâu mình cho nó thì slide con này sẽ làm gì nó là cho nó là sao một extra để trả về đầu ná thòng này base plate để trong bộ giờ tìm này nó ok aku powder frame phát dạng này powder frame này đi anh nhớ giúp thì bông này toa được cho nóပြောcái đấy cho nó gì mà đấy aku powder frame xe lớn chỉ là đạiမျိုးကရှက်လုံးအောင်သွားနေတော့မယ် base plate ကတစ်ဖက်မှာ pin တစ်ဖက်မှာ face face ဘက်ကပြန်လာမရှိဘူးအဲ့တော့အခုမြင်တဲ့အတိုင်းပဲ pin ဘက်ကို column ကြီးလဲသွားတာတွေ့မယ် column ပဲလဲတာမဟုတ်ဘူးဟောပါလဲ frame တစ်ခုလုံးလဲတာနော်အောက်ခြေက pin ပြက်လို့ပဲအဓိကတော့ဟုတ်တယ်အောက်ခြေကပဲပြုတ်သွားတာစတွေ့မယ်အောက်ခြေကပြုတ်တော့မထိန်းနိုင်တော့အောက်ခြေကအဲ့လိုလဲတာကိုမထိန်းဖို့အတွက်က present လို့ပဲတော့တစ်ဆင့်ချင်းပြောမှာနော်နံပါတ်1ကအောက်ခြေကို fix လုပ်နေရတယ်ဒါပေမဲ့ powder frame မှာအောက်ခြေကိုနှစ်ဖက်လုံး fix လုပ်ဖို့လိုလားဆိုတော့မလိုဘူးနှစ်ဖက်လုံး fix လုပ်ပြီး powder frame နှစ်ဖက်လုံး fix လုပ်ပြီးဆိုရင်အဲ့ဒါ economic design မရတော့ designer ကိုပြောလို့ရတယ်တိကျတဲ့ designer asset တွေအကုန်လုံးဘယ်တော့မှ powder frame ကိုနှစ်ဖက်လုံး fix မလုပ်ဘူးနော် train chat တော့ရှိတယ်ခဏမှ train chat တော့ရနော် powder frame 10ခုရှိရဲဆိုတော့10ခုရှိရဲဆိုရင်9ခုလုံးကဒီပုံစံပဲဖြစ်မှာအောက်ခြေကြီးတစ်ဖက်မှာပင်ပြက်လိုက်ဒါမှသူက economic design ရတယ်ကဲအဲ့လိုဆိုရင် economic ပဲမဟုတ်ဘူးနော် construction မှာမလုပ်ရဘူး
cái đó rồi đi bông là lâu bị thế rồi đi bông là rồi base plate của pian chi mẹ đi bông là sau này pian này cho nó pian cái tam như nhá và đi lâu bị thế rồi thì sao là bỏ để đi direction được mà leo là leo này nó lateral line leo lateral line leo mà rồi đó edit direction mà leo present hay vậy cho nó present hay cho nó software mà được chưa cũng đi bông mà nó đã rồi cho nó internet dùng phải bông rồi chia sẻ một tí áo ga còn là cái rồi cho nó thì base plate rồi rectangular shape vậy và lúc thì mà chi này làm gì cái cú mà này pin lâu để rồi tụi thì base plate của tiêu rồi anchor rod đều chỉ có short rồi thì đó áo pedestal column đâu đấy tiêu rồiအဲ့တော့ economy ဖြစ်တယ်ပြောတာပင်လောက်ရင် economy ဖြစ်တယ် base တက်ကface လောက်မယ်ဆိုရင် anchor rod လည်းကြီးလာမယ်ဆိုတော့ base plate ကကြီးမယ် anchor rod ကခက်များလိုလာမယ်အဲ့ဒါတော့ပေါ့ပြရပင်ဆိုရင်ကျွန်တော်ဒီလိုတေးသေးလေးလုပ်လို့ရတယ် concrete ကတေးတော့သူ့အောက်က footing မှာတေးသွားမှာပေါ့နော်ဒါဆိုရင်ပင်ပြအောင်လုပ်ရတာလေဟာလေအဲ့တော့ဒီမှာလို့ပင်နဲ့လုပ်ရတာနည်းနည်းရှားမယ်ဘယ်ချိန်ပင်လောက်မယ်ဘယ်ချိန် face လောက်အောင်လဲအဲ့ဒါကြောင့်ဒီ frame ကိုနားလဲဖို့လို့နော်ကြပြီလောက်ကြည့်လိုက်အောင်နော်လောက်ကြည့်နားလဲအောင်ကြခုကျွန်တော်ပြထားတာဒီမှာ ether မှာမစိမ့်ဗာလဲမနီဘူးဒါပေမဲ့မနီပဲမဲ့လည်းလက်ခံလို့မရဘူးပေါ့နော်အခုအယောင်နဲ့ပြောတော့ဒါလေးကဒီအပြာရောင်လေးပေါ့လေမိုးပြရောင်လေးအရန်ကောင်းတဲ့ထဲမှာပါတယ်မှန်ပါရဲ့အယောင်တိုင်းက okay ကြီးဆိုရင်ဒီကောင်ကျွန်တော်တို့နည်းနည်း short လို့ရတယ်အခုဒီမှာ short ပြန်မယ်နော်PDR လောက်ရှိတဲ့ span နော် PDR လောက်ရှိတဲ့ span ကိုဒီမှာကျွန်တော်တို့အဲဒီမှာ200 100ဆိုတာသိတဲ့အတိုင်းပဲဘယ်လောက်လဲ4လက်မှ8လက်မှနော်ကောကုသနာကြီး PDR လောက်ရှိတဲ့ span ကို8လက်မှလောက်ရှိတဲ့ပင်နဲ့လုပ်လို့ရမှာနော်ဘယ်လိုမှမရအောင်ကဲ okay လုပ်လိုက်မယ်အဲဒီတက်မှာလည်းဒါတော့သူကဟိုပါရနည်းနည်းလေးညီပြတယ်तो सोरा तो strand से भी नहीं है deflection से भी नहीं है इधर software strand है deflection मैं वो से भी नहीं हूँ stability से भी नहीं आपको से आने की बात क्या भी तो अभी होली शो जो पाए अलग भी नहीं करते जाना अभी गाँव तो ना था कूला में không cũng được nhà bộ sơ còn đấy đó là cho nó equal vào đâu này đó equalပြန်ထည့်ထားမယ်ငလင်ခဏလောက်ကြည့်လိုက်မယ်ပေါ့ငလင်ကိုကျွန်တော်တို့နော်အများကြီးမလုပ်ဘူးနည်းနည်းပဲလုပ်မယ်equal စံတစ်ပိုင်းနှစ်ခုထည့်လိုက်မယ်နော် equal x direction နဲ့ y direction နဲ့ဒီဆောက်ကို x direction နဲ့တစ်ခေါက်ငလင်တော်မယ်ပြီးရင် y direction နဲ့တစ်ခေါက်ငလင်တော်မယ်ငလင်အကြောင်းတော့ကျွန်တော်ဒီမှာအသေးစိတ်မတင်သေးဘူးနောက် SSD တင်နေကြမှာအသေးစိတ်ရှင်းမယ်ဒီ course ကဒီလိုလေးရွေးလိုက်ရုံနဲ့ equate တစ်ခုမှန်ကန်တဲ့ equate တစ်ခုဖြစ်သွားမှာမဟုတ်ဘူးနော်ဒီထဲက data တွေကိုကျွန်တော်နားလည်ရမယ်ဒီမှာတော့ပြောရင်ရှောက်ဖြည့်ပြလိုက်နော်ဒီတိုင်းရှောက်လိုက်ဖြည့်ပြီးတော့ငါဆောက်က equate resistant ဖြစ်သွားလို့ထင်တယ်နော်ဒီမှာထည့်နေတဲ့ data တွေအားလုံးဒီတစ်ခုချင်းတစ်ခုချင်းတိုင်းမှာအဓိပ္ပာယ်အများကြီးရှိတယ်နော်အခုဒီမှာတော့မရှင်းနေဘူးကျွန်တော်တို့ဒီတိုင်းလေးပဲ okay ဆိုပြောပဲထည့်ထားမယ်နော်ဒီမှာဒီလို data ပေါ့နော်ကျွန်တော် swine ကြောင်းနားတယ်မှာဒီ site class ကဘာရွေးတယ်လဲဆိုတော့မျိုးသိမှာအဲ့တော့လေတော့ဒီကြောင်းလေးကျွန်တော်မပြောသေးဘူးအဲ့တော့ equate နှစ်ခုထည့်လိုက်ပြီဒီကျွန်တော်တို့ equate နော်ငလျင်ပြန်ပြီးတော့လုပ်ကြည့်မယ်software ကိုမခိုင်းခင်မှာကိုယ့်ဟာကိုယ်လည်း
အရင်စဉ်းစား software ထုတ်ပြီးတော့ result ဆိုတာကကိုပေါ့ကိုဆို designer လုပ်မဲ့လူ influence ပြလို့မရဘူးအခုက software တဲ့အရင်ရှေ့ရောက်ပါတယ်အခုဒါ software လို့ brand နေသူကပြတော့မှာကဲအခုသူလက်ရှိပြနေတဲ့ပုံကြည့်မယ် download မှာမြင်နော် download ဆိုပြီးစာတန်းထုတ်ပေးထားတယ်အဲ့တော့ဒီ package software တွေပေါ်လာတခုကောင်းတယ်ဗျအရင်နားလည်လွယ်လာတယ်ပုံမှန်ဖြစ်တာတွေကမျက်လုံးနဲ့မြင်ဖို့အရင်ခက်တယ်လေအခုဒီလို 3D software နဲ့ပြနေရအောင်တခါလေးမမြင်တဲ့လူရှိသေးတယ်နော်အာယုံလွှတ်သွားလို့ပဲဖြစ်ပေါ့နော်အခုကျွန်တော်ထိုင်းရမင်းနော်ဒီစာရုံးကအာယုံရောက်တော့လို့ပဲဖြစ်ခိုင်းလာနေစကားဟာလားလူရဲ့အာယုံလွှတ်သွားရင်သူကနားမလည်ပါရှိတယ်အထောက်တော့ဒီ software ပေါ်လာတာကအကောင်းတယ်ပေါ့နော်အဲမကောင်းတာလို့software တွေကထွက်တယ်များအကုန်အမှန်လို့ထင်နေတတ်တာအဲမကောင်းအခုဒီမှာ download ကပြတာဒီတိုင်းဒါဖြစ်နိုင်တယ် download ဆိုတာဒါ gravity ရနော်ဘင်းတွေကကွေးလာမယ်ဘင်းတွေကွေးတာကို column ထိနေတော့ column ဒီတော့ကွေးမယ် elevation အချင်းဒီတော့ဖြစ်မှာပေါ့နော်ကဲတော့ကျွန်တော်တို့ equi x direction နဲ့ y direction တွန်းကြည့်အောင် x နဲ့ y ရဒီမှာနော်eta နဲ့ sin နဲ့လူရဒီ x လေးမှတ်ထားပါ eta မှာဒီလိုတော့တယ်ညာအနီဆိုရင် x အစိမ်းဆိုရင် y အပြာဆိုရင် z ဒါကျွန်တော်တို့ပို့ပြီးတော့ဟောပါနော် use to ဖြစ်တယ်အောင်ဒီတိုင်းက z ဆိုရင်ဒီ example ဒီလေ gravity တိုင်းပေါ့ step row ဆိုရင်အဲ့လိုမဟုတ် step row ကကျတော့ဒီ gravity ကို y လို့ထားတယ် z ကဟုတ်ပဲအဲ့လိုပေါ့နော် software ကလည်းတော့မလုပ်တော့ဘူးအဲ့ဒါပါတော့ eta ကပို့ပြီးတော့ use to ဖြစ်တယ်အဲ့တော့ကျွန်တော်ဒီနေ့ download ဆိုရင် z တိုင်းဒီနေ့တော့ download ကိုတိုက်ဆိုနေအောင်ဒီပုံစံဖြစ်မှာလို့ပြောနော်ကဲအခု x နဲ့ y ကျွန်တော်တွန်းကြည့်အောင် eta ကိုတော့ခိုင်းနေဘူးကိုယ့်ကိုတွန်းကြည့်ပါစိတ်ကူးနဲ့ညလုံးညမှာတွန်းကြည့်လိုက်ဒီပေါ်တယ်ကိုကျွန်တော် x direction နဲ့တွန်းကြည့်ညာအနီအောင်တိုင်းနော်အဲ့ဒီမှာသူလဲမှာဒါမှမဟုတ်ရှင် y direction ညာအစိမ်းအောင်တိုင်းအဲ့ direction နဲ့ကိုယ့်ရဲ့စိတ်ထဲကနေတော့အတွင်းအကူနဲ့တွန်းလိုက်နော်ဘယ်မှာလဲ x နဲ့ y ဘယ်မှာလဲမလဲဒါမှမဟုတ်ဘယ်မှာမှမလဲဘူးလားဒါမှမဟုတ်နှစ်ခုလုံးမှလဲမှာလားအဲ့ဒါကိုမြင်ပြီးဆိုရင်အဲ့ဒါ structure analysis မျက်လုံးစရပါတယ်မဟုတ်ရင်အဲ့ဒါကိုမြင်ဆိုရင်တော့အားရှိပါတော့မယ် software တွေနဲ့ run ကြည့်နေရတယ်နော် software ကိုသုံးမလို့အားကိုးနေရတယ်အဲဒီကိစ္စကြီး software အားကိုးစရာမလို designer လုံးမဲ့လို့ဒါမြင်ရမယ်နော်ဟုတ်ဖြည့်ကြည့်ပါဦးကျွန်တော်ဒီမှာစောင့်ပြီးတော့ထားလိုက်မယ် y direction မှာလဲမလား x direction မှာလဲမလားဒါမှမဟုတ်ရှင် both direction လားဒါမှမဟုတ် both direction မှာ stay ပဲလားနော်အဖြစ်အလေးမျိုးဖြစ်နိုင်တယ်နော် both direction stay ပဲ both direction and stay ပဲပြီးတော့ only x direction fail မယ် and stay ပဲပေါ့နော် only y direction and stay ပဲအဲဒီလေးခုတည်းဒါမှမဟုတ်ရှင်လည်းနံပါတ်နားဖြစ်ရဘာမှမသိဘူးဗျာနော်အဲ့ဒါကြည့်အောင်အဖြစ်မှာ display ထဲမှာကျွန်တော်ဒီ function ကြည့်မယ်ဒီ cloud တွေကတော့တဖြည်းဖြည်းလေးလာတက်လာလိမ့်မယ်နော်အခုတော့ကျွန်တော်လောက်တာပဲရှိဘူးဒီ function ကြည့်မယ် download ကိုကျွန်တော်ဒီနေ့စိတ်မှန်လာဘူး live လို့ဆိုရင်ရှိဘူးမရှိဘူးတင်အောင်မတင်ထားဘူးအဲ့တော့ x နဲ့ y x ဆိုတာကျွန်တော်တောင်းကြည့်လိုက်နော်အလုံးဝမသိရတော့ဆောင်းတာပြောပြီး software နဲ့လုပ်ကြည့်အောင်အဲ့တော့ x ဆိုတာကျွန်တော်တောင်းနေတယ်x ဆိုတာကျွန်တော်ကြည့်မယ်ဒီနားနဲ့ကြည့်လိုက်ရတာတတိကြည့်ရနော်ကျွန်တော်တို့ဒါလုပ်နေကြဆိုတော့မြင်တာပေါ့ကြောက်ရတော့ဒီမှာကျွန်တော် animation နဲ့ပြလိုက်အဲ့ဒါခါလေး software မကောင်းတာလို့ပဲသူကတခါလေးငြိမ်ငြိမ်မပြတော့ပြချင်လည်းပြတယ်အဲ့တော့လည်းကျွန်တော်ပြန်ဖြုတ်လိုက်အဲ့ကျွန်တော်ခဏအောင်ပဲကြည့်အောင်နော်အဲ့ဒါပြောရင်ကျွန်တော်တို့သိတယ်ပေါ့နော်ဒီ extraction မှာသူကငြိမ်နေမှာဒီ scale ကိုကျွန်တော် check ပြီးတော့ကြည့်လိုက်ရတယ်အဲ့တော့ဒီ form ဖြစ်ရင်ဒီပုံစံဖြစ်မယ်စောနာကျွန်တော်တို့စသချင်းလုပ်လိုက်လို့စသချင်းလုပ်လိုက်တော့သူကဒီလိုဖြစ်တယ်သူရဲ့ငြိမ်နေပေါ့ပြောရနော်ဒါပေမဲ့ဒါကြီးကငြိမ်ငယ်ရင်အဲ့လိုရောငြိမ်နေမှာမဟုတ်ဘူးနည်းနည်းတော့ပါတော့မှာလေအဲ့ရွေးရှိမှာငယ်တယ်တော့အဲ့တော့ software ပြတယ်များအကုန်လုံးမှန်နေမှာမဟုတ်ဘူးเนาะတော့ဒီ scale ကတော့ဆိုင်တော့နော်ဒီ scale ကကိုကြိုက်လို့ကစားလို့ရတယ်အဲကျွန်တော်တို့
ပုံမှန်ဖြစ်တာတဲ့။အစတရားတော့ကျွန်တော်တွန်းကြည့်လိုက်မယ်။ဒါတော့သူ့ရဲ့ကောင်းတဲ့ဆရာဝန်လိုပြောရင်ညာကျွန်တော်တို့ဟောပေါ့ဆရာဝန်တွေဆိုတာကျောင်းမှာဘိုင်ကိုတည်ဖူးတဲ့လူတွေပါမှာပဲနော်ဘိုင်ကိုဆိုကျွန်တော်တို့ microscope နဲ့တင်ပြီးပို့ microscope နဲ့ချဲ့ကြည့်ရလေကျောင်းမှာတော့ဟိုဟာတင်ရတယ်ဘာလဲတစ်ရှူတွေကြည့်ရတော့ပါဘူးနော်အဲဒါဆို microscope နဲ့ချဲ့ကြည့်ရတယ်နော်အဲ့ဒီတော့ပဲကျွန်တော်မမြင်ရရင်ပါပြောတယ်ချဲ့ကြည့်ရ microscope နဲ့မသိတယ်မှန်ပြီးနဲ့ချောင်းကြည့်တာပေါ့နော်အခုကျွန်တော်တို့က default shape ကိုလည်းပဲချဲ့ကြည့်တာဒီမှာပြန်ချဲ့ပြအောင်နော်ဒါအစတရားချဲ့ထားတာ10သားလောက်ပဲချဲ့မယ်ဆိုရင်ဒီအနေထားလောက်ပဲဖြစ်နော်1လောက်ပဲထားမယ်ဆိုရင်တော့မလုပ်တဲ့အနေထားပဲဖြစ်ကိုကြိုက်လောက်ချဲ့လို့ရတယ်နော်အစတရားချဲ့လို့ရအစ200ချဲ့လို့ရတယ်အစ1000လောက်ချဲ့ရင်တော့အများပါပေါ့ဗျာနော်ပြင်မှာတော့လောက်ပြီးတော့လည်းရတယ်မဖြစ်နိုင်ပါဘူးနော်မဟုတ်ဘူးလေအဲ့ဒါမှန်လားနော်မမှန်ဘူးအဲ့တော့ဤတက်ပြတဲ့များအကောင်မှန်မှာမဟုတ်ဘူးနော်software ကပြတိုင်းအမှန်လို့မထင်နဲ့သူရဲ့ engineer ဆိုသိလို့သိရမယ်။ဘာလို့လဲကျွန်တော်အခုလောမြင်နေရတာအဲ့ဒါကျွန်တော်နောက်မှတက်တက်ပြောတော့မယ်။ e-test software အခု engineer မဟုတ်တဲ့လူတွေအများကြီးသုံးလာကြတယ်နော်။ကျွန်တော်တို့အဲ့ဒီကိစ္စကိုပြန်ထိန်းတော့လို့နော်ကျွန်တော်ဆိုတာဒီတဲ့အတိုင်းဒီ knowledge share လုပ်လို့ရှိရလေ page တွေမှာဒါ Facebook ဆိုတာလူတိုင်းသုံးနေတယ်။လူတိုင်းသုံးတော့ e-test တွေလိုက်လုပ်ကြပြီးတော့ engineer မဟုတ်ပဲနဲ့ရှောက်လုပ်တယ်ရှောက်လုပ်ပြီးတော့အလုံးပါလဲနီးနေမရဘူးเนาะစိတ်နေ okay ဆိုပြီးတော့လုပ်တဲ့လူကများလာပြီအဲဒါကြောင့်ဒီတက်ကလောက်တိုင်းမှန်မှာမဟုတ်ဘူးเนาะအဲအကြောင်းတက်နောက်မှကျွန်တော်ပြောမယ်เนาะအခုလောတဲ့ engineer တွေတော့အရေးပြန်အကောင်းကြီးပါဗျာဒါလို့ဆိုပေါ်ပေါက်ပါပြီအခု acceleration မှာသူကနည်းနည်းရွေ့တယ်အဲတော့ကျွန်တော် default shape ကိုလည်းကြည့်ရတယ်ဒါပေမဲ့မှန်သားပါဆိုတော့ခဏမှန်ကိန်းခဏကျွန်တော်ဒီတိုင်ထိပ်ကိုကြည့်လိုက်မယ်ဗျာတိုင်ထိပ်ကိုကြည့်တော့ဒီမှာဘယ်လောက်ရွေ့လဲဆိုတော့ဒီပြပြီးဒီမှာ acceleration မှာရွေ့တယ် y မှာမရွေ့ဘူးဘာလို့လဲကျွန်တော်တို့ အကွေက y ရတော့တာမဟုတ်လေ x ကတော့နေတာနော်ဘယ်လောက်လဲ 0.07 feet မလို့ဒါနည်းနည်းလေးခဏသိနေကျွန်တော် inches နဲ့ကြည့်နော်inches နဲ့ကြည့်တော့သူက 0.93 inches ဆိုတော့တက်လက်မလောက်ရွေ့တယ်ဒါဖြစ်တဲ့ကိစ္စပဲငလင်လောက်နေမှာပြောရတယ်တက်လက်မလောက်တော့ရွေ့မှာနော်ဒါငလင်ကဘယ်လောက်လဲဒါကျွန်တော်တို့လည်းရန်ကုန်လိုနေထားတဲ့ထည့်ထားတဲ့ငလင်နော်မန်လေးဆိုရင်ဒီတက်ပို့ပြီးတော့များတော့မှာပေါ့နော်အဲ့ဒါလည်းလက်ခံလို့ရလားမရဘူးလားဆိုတဲ့ဟာလေးရှိတယ်တော့လည်းအဲ့ဒါကြီးမသွားတော့ဘူးအဲ့ဒီကနောက်မှတော့မယ်နော်တော့လည်း stable နဲ့ unstable ပဲပြောရင်ဒီ acceleration မှာ stable ဖြစ်တယ်ဒီလောက်ကဖွင့်ပြီးလို့ရတယ်ပေါ့ဗျာအဲ့တော့ y direction ကြည့်ရအောင်အကွေ y နေပြီးတော့မယ်y နေတော့မှပဲကြောက်တော့မှာဒီ scale တော့ကိုယ်ကစားတယ်ဟာမှန်ဘူးနဲ့ချောင်းလို့ပါဟုတ်တယ်မမှန်ဘူးဆိုတော့ကိုအမီဝေးကြိုက်လို့ချိန်တာလေအဲဒီမှာလည်း scale ပေါ့ကိုချိန်တယ်ကျွန်တော်ဒီမှာမူလတိုင်းနဲ့ထားရင်အဲဒီမှာဒီလိုတွေ့ရမယ် animation ကြည့်ရမယ်ကျွန်တော်ပေါ်တဲ့ file ကိုပြင်မယ်ကနေနော်အပြင်မှာတော့ကနေပါဆွမ်းနာဗီဒီယိုထဲမှာတွေ့ပြီပဲနော်ကနေမှာမဟုတ်သုံးလုံးနေတော့အဲ့တော့အပြင်မှာဖြစ်တာနဲ့ဤတက်တယ်မှာဖြစ်တာနဲ့မတူဘူးနော်အဲ့ဒါကိုတော့ကျွန်တော်တို့ကသိရမယ်ဒီမှာအပြင်မှာဖြစ်တဲ့ဟာကိုဘာလို့ခေါ်လဲဆိုတော့ real structure လို့ခေါ်တယ်တကယ်အပြင်မှာဖြစ်တဲ့ structure real structure ကိုကြည့်လိုက် wing ကဒီဘက်တိုက်လို့ရှိရင် lateral force ကဒီဘက်လာရင်သူ over ကိုပဲလဲပါမှာပဲဒီ wind direction တိုင်းပေါ့နော်အဲ့ဒါမဲ့အခု ETAL လိုမျိုးကြာတော့ဒါသူက analytical model ခေါ်တယ်ကျွန်တော် analysis လုပ်ဖို့အတွက် mathematical model လောက်ထားတာပေါ့နော်အဲ့တွေ့လားသူကရှောက်ကဟိုဘက်လောက်လိုက်ဒီဘက်လောက်လိုက်ခါပါတော့ဒီစချင်တော့ ETAL ကပြတိုင်းမမှန်ဘူးအဲ့တော့မှန်လားမှားလားဘယ်လိုဆုံးဖြတ်တတ်ရမလဲ engineer ဆုံးဖြတ်တတ်ရမယ်ဘာနဲ့တူလဲဆိုတော့ကျွန်တော်ဆရာဝန်နဲ့တူပဲဆရာဝန်ကလူနာကိုကုရင်ဓာတ်မှန်တွေရိုက်တယ်လေအဖော်ဆောင်တွေရိုက်တယ်ဟုတ်တယ်မလားအဲ့ဒီကမှန်လားအမြဲတမ်းပဲမှန်မလဲတူလို့လဲနော်အဲကျွန်တော်ဒီဒါတွေကကိန်းကနေအောင်ကြည့်ပြီးတော့ပုံရိပ်တွေကိုကြည့်ပြီးတော့ဟို
လောက်ရတာပေါ့နော်တကယ်ဆုံးဖြတ်ချက်ကဆရာဝန်စီမှာပဲရှိတယ်ကျွန်တော်တို့ engineer မှာလည်းလုပ်တယ်ဒါတွေကကျွန်တော်တို့ကကိန်းနဲ့နေကြည့်ပုံရိပ်တွေကြည့်ပြီးတော့ကိုယ့်ရဲ့ဆုံးဖြတ်ချက်မှန်ကန်ကြောင်း proof လုပ်တာအဲ့တော့ဒီမှာ u ဒီတိုင်ဝဲကြည့်လောက်နော်တိုင်ရဲ့ထည့်ကိုကြည့်တော့ဒီမှာ x direction မှာ0 inches လုံးဝမရွေးတုတ်ကိုမလုပ်ဘူး y မှာတော့ဘာဖြစ်လဲအများကြီးရွေးတယ်နော် z မှာလည်းလုံးဝမလုပ်ဘူးဒါကမဟုတ်ဘူးတကယ်တမ်းပြောရနော်ငနေလောက်တဲ့အချိန်မှာကဲ x ကလုံးဝမရွေးဘူးလားနော်ဆိုတော့ real structure ပဲကြည့်လိုက် y ကတော့ရင် y ဝဲရွေးမယ်ဆိုတာတကယ်အပြစ်မှမရှိဘူး y ကတော့ရင် x ကိုလည်းရွေးမှာပဲဒီကောင်မှကြည့်လိုက်ဒီကောင်ဆိုကျွန်တော်တို့နဲ့ပြောရင် y ပေါ့နော် y ကနေပြီးတော့လေတွန်းလိုက်တယ်y ဝဲလုံးဝရွေးတော့ပြီး x ကိုတုတ်မလုပ်ဘူးလားဆိုတော့မဟုတ်ဘူးသူ x ကိုနည်းနည်းတော့ဖြစ်မှာလေရိုင်သွားတာပဲဒါပေမဲ့ကျွန်တော်အဲ့လောက်တွေလိုက်ပြီးတော့မစင်တာတွေအဲ့လောက်တွေကိုစဉ်းစားတာကြတော့ကျွန်တော် dynamic မှာလုပ်လို့ရနော်အခုက static မဟုတ်ဘူးဒီအတန်းကခုမှပါပြလဲဒုတိယဘက်ပဲရှိသေးတယ်နော် very basic ပဲရှိသေးတယ်ကျောင်းပြောချင်တာတော့ y မှာသူ stable မဖြစ်ဘူးကနန်းနဲ့ကြည့်အောင်ကနန်းနဲ့ကြည့်မယ်နော်ကနန်းဆိုတော့ free နဲ့ကြည့်လိုက်အဲ့တော့ free နဲ့ကြည့်ရင်သူကဒီမှာကနန်းအများကြီးပြအောင်လားအများကြီးဆိုတာကကျွန်တော်ဒါကိုကြည့်ပြီးပြောတာE ဆိုတာပြောတာ E ကတန်တုတက်ပါပါပြောတာနော်အတန်တုတက်ပါပါမှာသူက plus နဲ့ပြတယ်အဲ့တော့အဓိပ္ပာယ်က3ည73လုံးတန်တုတက်ပါပါ13ပေါ့နော်အဲ့တော့ခဏလိုမျိုးချရေးကြည့်ရင်နော်ဒီလိုလေးပြက်လာ2 3ညက73လုံးပေါ့နော်ဒီနေ့3 4 5 6 9 10 11 12 13နော်ဒီနေ့ကပါလေ fit ဟုတ်တယ်အဲ့တော့ကျွန်တော်တို့ calculator မှာနော်ဒီကျွန်တော်တို့ first year စတဲ့တဲ့အထိတော့အဲဒီ calculator ပါတယ်991 ES တွေပါတယ်ပေါ်တယ်ကျွန်တော် first year တော့သူကတိုင်းတွက်ပါအောင်မပါအောင်အခုဗာလဲ laptop မှာပါတယ် default calculator လိုမျိုးလေ scientific calculator ပြောင်းလိုက်မှာလားတိုင်းတွက်ပါအောင်လားနေနေရတာတချို့ကလေးတွေရတော့နော်ဒီတိုင်းတွက်ပါအောင်ဒီ E ဆိုတဲ့ဟာပေါ့ဗျာအဲ့တော့ exam မှာရေးရင်လည်းတိုင်းတွက်ပါအောင်လို့ပဲပေါ်တယ်ကျွန်တော်ပြောနေတာမှာ ပေကိုကျွန်တော် mind နဲ့ပြောင်းရမယ်ဒါပြောရင်ပေပေါင်းများစွာလေနော်နေတဲ့ကဏ္ဍမှာမဟုတ်တာကျွန်တော်မျက်လုံးနဲ့မြင်အောင် mind ပြောင်းလိုက်မယ်တမိုင်မှာတမိုင်မှာဟုတ်တယ်တမိုင်မှာဘယ်နှပေရှိရလဲ9280တော့ mind နဲ့ပြောရင်တော့မှာပဲတို့လားဘယ်နှမိုင်ထိရွေးနေအောင် mind ပေါင်းနေတာမဟုတ်ခု10ရာထောင်တောင်းသိန်းတန်းကတိနော်မိုင်ပေါင်း300ကတိလားနော် train route ရဲ့မိုင်ပေါင်းကတိလောက်တော့တနားရယ်နော်ကျွန်တော်မိုင်ပေါင်း300လောက်ရွေးပါတယ်ပြောချင်တာဒီ model ကြီးကအဲ့လောက်ရွေးသွားမှာလားအပြင်မှာဆိုရင်နော်မိုင်ပေါင်းကတိပြောနေပြီဒါ3မိုင်လောက်ရွေးမှာမဟုတ်ဘူးနော်ဆောနာလို့ပြောချင်တာ e-tech ကပြနေတဲ့ဒီ analytical model တွေကဘာပြောလဲဆိုတော့ကျွန်တော်နားလည်ဖို့လိုတယ်နော်အဓိက stability မရတာပြောတာသူကမရရ3လုံးလဲတော့မယ်ဟုတ်ပါဘူးအပြင်မှာဒီလောက်ပဲလေဆောနာလို့လေတိုက်လို့ဆိုပြီးတော့3မိုင်မဟုတ်3ပေလောက်လည်းမရွေတော့ဒီလိုလဲပဲလဲပါတာကျွန်တော်ဒီ e-tech software တွေပေါ့နော် analytical software တွေကပြောတာကိုဘာသာပြန်တက်ဖို့လိုတယ်ဆရာဝန်တွေလောက်တဲ့အလုပ်ပဲသူတို့လည်း ECG တွေစမ်းခိုင်းတယ် alpha sound တွေရိုက်ခိုင်းတယ်ဆိုကျွန်တော်လည်းဒီလိုပဲသူတို့အဖြေကို decision maker လုပ်တဲ့အချိန်မှာအထောက်အကူဖြစ်ကြီးပေါ့နော်အဲ့ဒါစမ်းခိုင်းတာဒါဒီမှာပါပဲနဲ့ကိုယ့်အကူ engineer ရှောက်ပြီးရန်တမ်းပြီးလုပ်လို့ရလာတော့လည်းမရဘူးလေနော်ကျွန်တော်တူတူပါပဲ swine မှာဆိုရင်တော့30ည swine မှာဆိုရင်ဥပမာပြလို့ကောင်သူက field ထဲမှာစမ်းတာတစ်ဆက်နော် site ထဲမှာစမ်းတယ်ပြီးရင်အဲ့ဒီ site တွေက sample ကိုယူတယ် lab မှာစမ်းတယ်20ဆက် field မှာစမ်းတယ် lab မှာစမ်းတယ်ပြီးရင်နောက်ဆုံးဒီ report ထုတ်တယ်ဆိုတာက decision ချတာပဲအဲ့အချိန်မှာဒီစမ်းလာတဲ့လူရော field မှာစမ်းတဲ့လူရော lab မှာစမ်းတဲ့လူရောအခြေအနေတွေအကုန်သုံးသပ်ပြီးတော့မှကျွန်တော် report အဖြေဆိုတာထုတ်ပေးတာ30ကျွန်တော်ဒီမှာလည်းတူတူပဲ designer ဆိုတော့ software ထဲမှာ model လုပ်တယ်ဒါတစ်ဆက်ပေါ့နော် software ထဲ model လုပ်တယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီထဲမှာလုပ်တဲ့အဆင့်တွေကအများကြီးเนาะ
ပြီးရင်ကျွန်တော်တို့ပါလဲ engineer ဆုံးဖြတ်တယ်ဒီ software ပြောတော့ကျွန်တော် translate လုပ်တယ်20ပါနော်ပြီးရင်နောက်ဆုံးပါလို့လဲ drawing ထုတ်တယ်ပြီး drawing ထုတ်ပြီးတော့လို့ရှိရင်ဘာလုပ်လဲအစင်းစင်းပြန်ဆက်ပြီးပဲကျွန်တော် design ရုံးမှာဆက်တာပြီးသွားလို့ရှိရင် on site မှာတကယ်လုပ်တဲ့ချိန်တိုင်းပြန်ဆက်တာအစင်းစင်းပါနော်အဲ့လိုပါပဲအဲ့တော့ software ဆိုတာအစိပ်ပိုင်းတစ်ခုပဲရှိသေးတယ်လို့နော်အဲ့ဒါလေးကိုတေချာတော့ပေါ့စေချင်တယ်ကြပြီလူရင်းဝယ်ပြန်ပြောတာအဲ့တော့လူရင်းကဘာလဲဆိုတော့ဒီ border frame ဒီ x direction မှာ okay တယ် y direction မှာမ okay ဘူးဘာလို့လဲဒါ software တွေထည့်ပြီးတော့ကြည့်ရအောင်မလုပ်ဘူးလို့ကျွန်တော်တို့တာမန်လူမျက်လုံးနဲ့ကြည့်ရင်တော့ဒါသိနိုင်ပါတယ်ဗျာနော်ဘယ်လိုလဲဆိုတော့ကျွန်တော်ပြခဲ့တဲ့ဒီပုံပဲဒီမှာလေနော်ဒီပုံကြည့်လိုက်ရတော့မလားသူကဒီမြားထိုးထားတဲ့ direction y direction ပဲထားပါနော် y direction မှာသူကလဲသွားမယ်လေဒီ x direction မှာလဲမှာမဟုတ်ဘာလို့လဲခြေထောက်နှစ်ချောင်းရှိတယ်ခြေထောက်နှစ်ချောင်းရှိတော့ကျွန်တော်လူလိုပဲနော်လူတယောက်ကောက်ကိုမတ်တက်ရက်ပြီးတော့အဲ့ဒါစမ်းကြည့်လိုက်နော်ကျွန်တော်အပြင်တန်းတန်းဆိုရင်တော့ကျွန်တော်မတ်တက်ရက်ပြီးပြတယ်ဒီမှာတော့ပြလည်းမြင်ရမှာပေါ့လူတယောက်မတ်တက်ရက်နေတယ်ဘေးတိုက်ကြီးတွန်းကြီးကျွန်တော်လဲလာတော့မလဲဘူးကျွန်တော်ခြေထောက်နှစ်ချောင်းနဲ့ထိန်းဟို tripod တွေလို့လေကျွန်တော်တို့စာပေတိုင်းတောင်းတဲ့ level tripod เนาะဒီလိုလိုက် tripod 3ချောင်းရှိရလေ okay တယ်3ချောင်းနဲ့ကဲ tripod တာခြေထောက်2ချောင်းပဲရှိရင်ရမလားမရဘူးဒါပေမဲ့ကျွန်တော်လူကကြတော့ခြေထောက်2ချောင်းရှိရင်ရတယ်လူကကြတော့တက်ရှိဖြစ်နေလို့ပေါ့နော်အပေါ်တယ်ဆိုတာလည်းခြေထောက်3ချောင်းရှိရင်ရတယ်ခြေထောက်2ချောင်းနဲ့တော့ဒီ stable မဖြစ်ဘူး stable ဖြစ်ခြင်းတခုပဲရှိတယ် fix လောက်နော်အောက်ခြေကို fix လောက်ဒါပေမဲ့အဲ့ဒီ fix လောက်တဲ့ idea ကနော်နောက်လက်ချာမှာတင်မယ် sign board လေးကျွန်တော်လုပ်ပြမယ်ပေါ်တယ်အကြောင်းတော့ကျွန်တော်ပြောပြီးနော်ပေါ်တယ်ဆိုရင် designer 10ယောက်ရှိရင် designer 9ယောက်ကတစ်ဖက်ကိုပင်တစ်ဖက်ကို fix လုပ်ပင်လုပ်တဲ့ဘက်မှာ present လုပ်မယ်ဒါလေးဆိုပင်လောက်တာနော်သူအောက်ခြေကိုရှုထားတယ်ဒါဆိုလည်းပင်ပဲနော်ပင်ဆိုရင်ပင်ရဲ့အားသာချက်တော့သူကအဲ့ဒါအောက်ခြေကိုသူကရှုလို့ရလာတယ်ကျွန်တော်တို့ရဲ့ tripod တွေလောက်ပဲလို့နော်၃ချောင်းတောက်လေအောက်ခြေမှာသူကအချွန်လေးပဲရှိတယ်ဒီဟာကြီးဆိုလဲ tripod ပဲအဲ့တော့အောက်ခြေမှာပင်နဲ့ပဲလောက်ထားတယ်နော်ကျွန်တော်ငယ်တော့ဘာခေါ်လဲကွန်မာဘူးလေကျွန်တော်တို့အလဲတန်းစားတက်တဲ့အချိန်ပေါ့နော်အလဲတန်း9တန်းကျွန်တော်တို့9တန်းတက်တဲ့အချိန်မှာဟိုကွန်မာဘူးလေးပါလေအဲ့ဒါမှာ tripod ပါတယ်ပြောပါ tripod မဟုတ်ပါဘူး compass ပြောနော် compass နဲ့ divider အဲ့နှစ်ခုကြတော့သူကနှစ်ချောင်းပဲရှိတယ် stable မဖြစ်ဘူးကဲဟုတ်ပြီလက်ခံကျွန်တော်ဒီလိုမျိုးဟာလေးတခုပါเนาะ 2D frame တခုကိုကျွန်တော်တင်ဆက်တယ်ဘယ်လိုလဲဆိုတော့ဒီလိုမျိုးเนาะကျွန်တော် infrastructure တွေမှာပါတာပေါ့ဒီလိုအမြန်လမ်း highway လမ်းတွေမှာတောင်းတဲ့ sign ပေါ့အဲ့လိုမျိုးကိုလည်းကျွန်တော်တို့ကဒါဟိုပါလေ stability တဘောပေါက်ထားဖို့လိုတယ်လက်ခံညာအဲ့ဒါဆက်တယ်မှာကဲအခုကျွန်တော်ဒီကောင်ကို 2D frame ကနေပြီးတော့ 3D frame ဖြစ်အောင်လုပ်တော့မယ်အဲကျွန်တော်ဒါတော့ software မှာတော့ဒါအရန်လွယ်တယ်နောက်ကျွန်တော်တို့ပေါ်တယ်ပေး20ချာ open မှာ10ခုလား17ခု10ခုရှိတယ်ဟာနော်ဒီမှာတော့ဗာလဲအရန်မြန်တယ်အခုခေတ်လို့ပြောပါလဲစွာရမ်းမြန်တယ်အပြင်မှာတော့အဲ့လောက်မမြင်ဘူးเนาะအပြင်မှာဒါမျိုးတစ်ခုထောင်လို့ရှိရင်ကျွန်တော်တို့ grade နဲ့ထောင်အောင်အနည်းဆုံးတစ်နာရီလောက်ကြာတယ်ဟုတ်ပြီအဲ့တော့ဒီမှာ frame ကျွန်တော်တို့set တစ်ခုပြတ်သွားပြီဒီ set တစ်ခုလည်းငလင်လောက်လိုက်ရင်ဘာဖြစ်မှာလဲမှာပဲเนาะလဲရမှာကျွန်တော်တို့ဟိုလိုလေးလဲမယ် rolling ဟာလား rolling ဘောလုံးလဲလိုက်တော့လဲမယ်ဇက်တိုက်လဲဒါတက်လောက်မှာဆိုရင်အောက်ကိုညှပ်မယ်ဆိုတော့ကျွန်တော်တို့ဒီမှာလုံနေပြောခဲ့ပြီ live လောက်ကတော့မရှိတဲ့အတွက် live လောက်မှာဆိုသူက okay နေမယ်နော်ပေါ်တယ်တွေကအဲ့လိုပဲဟိုထိတ်မှာ live လောက်သူကတိတ်မရှိဘူးသူ on weight ပဲ equi x မှာဆိုရင်ဆောနာလိုပဲနော်
တလမလောက်ရွေမယ်အဲဒါမှ y direction မှာဆိုရင်တော့အဲအကောင်လုံး3လုံးလဲမယ်ဒီ animation ထဲကတော့သူကမြင်အောင်ပြတာအဲ့တော့ဒီဘက်ကိုပြန်လာမှာမဟုတ်ဘူးเนาะတကယ်ပြန်มาတော့အကောင်လုံးက direction တစ်ခါကိုပဲလဲကြပါမယ်ဒီစေရာလောက်ချက်ရအောင်စေရာလောက်ချက်ရအောင်ဒီရောက်အဲ့တော့ကျွန်တော်တို့ရဲ့ structure design အတွက်တယ်ဆိုတာကြီးဘာလို့တွက်တာလဲအလွယ်ပြောမပြောအောင်တွက်တာပေါ့အပြိုးရဲဆိုတာမျိုးကဒီလို street structure တွေမှာပို့ပြီးတော့သိတာနော် RC ကအားလုံးသိတဲ့အတိုင်းဒီလို3လုံးလဲသွားတာဆိုတာမျိုးရှားတယ်မဖြစ်ဘူးမဟုတ်ဘူးဖြစ်နိုင်တယ်ဒါပေမဲ့တကယ်ကိုငလင်လောက်တာလို့မုံတိုင်းတိုက်တာလို့ဖြစ်မှာ RC အဆောက်အဦတို့ machinery တို့ကလဲမှာဘောင်းတို့သူတို့ကပေါ့နော်ဒီ RC တို့ဒီ machinery တို့ကသူက frame type တွေနဲ့တော့များတယ် masonry ဆိုတော့လည်း bearing wall system ပေါ့လေကျွန်တော်ရေကန်နေလို့ပေါ့နော်၄ဘက်၄တန်းရှိရဆိုတော့သူကတောင်းတိုင်းကမလဲဘူးဒါပေမဲ့ steel structure တွေကြတော့အဲ့လိုမဟုတ်ဘူး steel structure တွေက erection လုပ်တယ် portal frame တွေတိတာဆုံးပဲသူကထောင်းချင်လို့ထောင်းတယ်ထောင်းချင်လို့ထောင်းတဲ့အတွက်ကြောင့် stability ကိုနားမလည်ရင်လဲချင်လို့လဲမယ်ပဲနော်အဲကြောင့် steel structure ဆိုတော့ကျွန်တော်တို့က stability ဆိုတဲ့ဟာကိုပို့ပြီးတော့တီးဖို့လိုတယ် strength တခုတည်းမဟုတ်ဘူးနော်ကျွန်တော်ဒီမှာ S လေးတွေပြောရင်ကျွန်တော် saber ဒီမှာယင်းနီးပြီးသား S လေးတွေရှိလိမ့်မယ် stretcher ဆိုတဲ့နေရာနဲ့စလဲ S နဲ့စလေအဲ့တော့ RC ဆိုရင်ကျွန်တော်တို့က strength ကိုဦးစားပေးပြီးစဉ်းစားတယ်မှန်တယ် RC မှာ strength ကအရေးကြီးတယ် steel structure မှာ strength အဲ့လောက်မဟုတ်ဘူးဟိုအရေးတော့ပါတယ်ဘာလို့ရေးပါလဲဆိုတာကျွန်တော် tension မှန်မှာ compression မှန်မှာတွက်ပြခဲ့ပြီပဲဒါပေမဲ့သူ့စီမှာကျတော့ stability ကပို့ပြီးတော့အရေးကြီးတယ်နော်အကျန်တဲ့ဟာလည်းကျွန်တော်သိကြတဲ့အတိုင်းပဲဗာရှိလဲ stiffness တို့နော် stiffness ရှိလဲ stress ရှိလဲ strain ရှိလဲစသဖြင့်ပေါ့ကျန်တာတွေထားပါ STN effect and SS နော်ဒီတော့ခုပဲပြောရင် strength ချင်းတူပဲမဲ့ stability မတူဘူး strength ချင်းတူပဲမဲ့ stiffness ချင်းမတူဘူးနော်အဲဒီပုံမှာမတူတော့ structure ကိုကျွန်တော်တို့ design တွက်တယ်ဒီနေ့ကျွန်တော်ဆွေးနွေးနေရတော့ stability ပေါ့နော်structure ဒီရှုပ်တယ်အဲ့တော့ရှုပ်တဲ့အတွက်ဘာလို့လဲဖြည်းဖြည်းချင်းခွဲပြီးလေ့လာပေါ့နော်ကျွန်တော်တစ်ခုပြီးမှတစ်ခုရှင်းပေါ့ရှုပ်လို့လဲကျွန်တော်တို့ကျောင်းမှာ9နှစ်6နှစ်တည်းငယ်ကြရတယ်နော်အဲ့လောက်တည်းလဲမတက်ဘူးဆိုတာမျိုးပေါ့ကျွန်တော်လည်းအခုဒီမတက်သေးပါဘူး structure ဆိုတာဘယ်လိုလေ့လာမလဲဆိုတော့သိရဆိုတဲ့အဆင့်ပဲရှိပြီလားနော်ခဲ့ပြီအဲ့တော့ကျွန်တော်တို့ရဲ့ main target ကဒီ portal frame ကဒီလိုတာတော့ stability ပြမှာအဲကြောင့်ဒါမျိုးလုပ်လို့မရဘူးမရဘူးဆိုတော့ကျွန်တော်ကသိထားအောင်နော်အဲမသိတဲ့အတွက်ကြောင့်မြန်မာနိုင်ငံမှာဒီလိုမျိုး stability ပြတ်တဲ့ပြဿနာတွေဖြစ်နေတယ်ဒါ2017ပေါ့နော်ကျွန်တော်မိလိုက်တာဆိုရင်နောက်ပိုင်းလည်းဖြစ်နေတော့နော်ဒီနှစ်တောင်ဖြစ်နေတာလေကျွန်တော်သတိထားမလားတစ်နှစ်ကိုတစ်ခေါက်ဖြစ်တယ်ဗျာကြီးတာနဲ့သိတာပဲကွာတယ်အဲ့တော့ portal frame တွေဆိုရင်အဲ့လိုမျိုးတွားပြီးတော့မထောင်ထားပါနဲ့ portal ခေါ်တာပေါ့နော် portal တစ်ခုချင်အောင်မထောင်ထားပါနဲ့ထောင်ပြီးရတယ်ဘာလို့လဲဆိုတော့ brazen နဲ့ချုပ်အောင်နော်ချုပ်ကိုချုပ်အောင်မယ်မချုပ်ရင်ပြတ်မှာဒီ model ကိုကျွန်တော်ဘာလုပ်ပြမလဲဆိုတော့ brazen လေးချုပ်ပြပါမယ်ဒီမှာအပြင်မှာဒီမှာလောက်တာနော်အပြင်မှာဆိုလည်းဒီမှာမြင်တဲ့အတိုင်းပဲဘာလို့အဲ့ဒီ brazen ကိုမချုပ်ကြလဲဆိုတဲ့ဟာကျွန်တော်နားလဲတာရှိတယ် site တွေမှာကအခုပြည်တွင်းမှာကဟိုဟာ grain နဲ့လောက်တယ်ဆိုတာဒီလိုကြီးမှလောက်တယ်ပေါ့နော်ကြီးရဆိုရင်တော့မှပဲတခါလေးပါလဲ grain မရနိုင်တဲ့နေရာ grain ဝင်လို့မရတဲ့နေရာလို့ဆိုရင်သူက grain နဲ့ငါပြီးမလုပ်လူအားနဲ့လုပ်တယ်လူအားနဲ့လုပ်တဲ့အချိန်မှာနှစ်မျိုးခွဲတာပါဗျာဆိုတော့ grain နဲ့လုပ်တယ် grain နဲ့လုပ်မယ်ဆိုတော့သူက grain ကိုပိုင်တဲ့ကုမ္ပဏီကပြန်လာမရှိဘူးအဲ့ဒီပြန်လာပြီးငါပြီးလုပ်တာရှိတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ design တချို့လဲအဲ့လိုနေဘက်ဒီမှာလုပ်ရင်နေဆိုအဝေးတော့မဟုတ်ပါဘူးဆိုတော့ရန်ကုန်မြို့ပြန်ထွက်သွားတယ်ပေါ့ grain ကဟိုငါရမယ်ပေါ့ဒါပါတော့ grain ဆိုတာ Judy နဲ့ငါခါကြတော့
grain နဲ့ Maya လောက်တဲ့လေးတဲ့ဟာတွေပေါ့အခု Rafter တို့ Column တို့ဒါမျိုးစင်မှာလောက်လဲ grain နဲ့အရင်ထောင်လိုက်တယ် grain ကိုသူကမြန်ခိုင်းချင်တယ်လေဒီနှစ်ရက်အတွင်းဒါတွေကိုထောင်လိုက်မယ်ဆိုချောက်လိုက် brazen လိုမျိုးဟာကြတော့ member သေးရလေအခုဒီမှာမြင်လို့ပဲ angle လေးတွေပေါ့နော် raw လေးတွေပဲဆိုတော့ဒါလူအားနဲ့လိုက်တက်မယ်ဆိုပြီးတော့သူကအဲ့လို management လုပ်ကြတာအဲ့တော့အဲ့ဒီမှာ mismanagement ပေါ့လေလွဲသွားတာဟိုစောနာရှူတောင်းနေကြည့်ရင်တော့ဟုတ်တယ်လို့ပဲရန်တရားကိုငါတို့အရင်သုံးမယ်လူကနောက်မှဒါလေးလိုက်တက်မယ်ဆိုပြီးတော့အဲ့ဒီကအခုလိုသုံးနေကြတော့နော်အဲ့တော့ကိုယ် site တွေမှာဆိုရင်မသုံးပါနဲ့နော်တက်နိုင်လောက်ပေါင်းဆိုတော့အဲ့ဒီစောနာ lateral ဆိုတာမလာမချင်းတော့ okay တယ်ဒါပေမဲ့ lateral တခုလည်းမဟုတ်နော်တော့ကြ lateral ပဲထည့်နေအောင်မယ် swipe ဘက်ကကျွံသွားတာအခက်မတန်လို့အဲ့ဒါမျိုးပဲဖြစ်ဖြစ်ဟိုနောက် p data effect လို့ခေါ်တယ်နော် p data effect ဆိုတော့လောက်ကင်မှာဖြစ်သွားလို့မျိုးပြဿနာဘာမှမရှိသေးဘူး gravity မှာပဲလောင်းနေတော့ဟိုတိုင်ကနည်းနည်းရိုင်သွားတယ်ပေါ့ဗျာအပေါ်ကဖိချချိန်မှာမမြင်ရတဲ့ဟာအဲ့ဒါပုံမှန် stretcher မှာတော့မှာပဲကျွန်တော်တို့တတိလက်လွတ်ဖြစ်တတ်တယ်မပြောရင်အဲ့ဒီ၃ချက်လောက်ရှိတယ် swine ကကျွံတာရဲ့ဒီ p data effect ဆိုတဲ့ဟာပေါ့နော်အဲ့ဒါတော့အကြောင်းဆုံးပဲမျက်လုံးနဲ့မမြင်ရဘူးပြီးတော့ lateral တစ်ခုခုပေါ့နော်အဲ့ဒီ၃ခုလောက်ဖြစ်ပြီဆိုရင်ကျွန်တော်တို့က stability ကပြတ်နိုင်အဲကြောင့်ဘယ်လိုလုပ်ရမလဲဆိုတော့ portal ထောင်ပြီးတာနဲ့သူက first bay ပေါ့နော်ဒီအစွန်ဆုံးလေး MB ပဲဖြစ် first bay ပဲဖြစ်အစွန်ပေါ့အစွန်ကပဲစားထောင်တာကိုအစွန်ကစားထောင်ပြီးဆိုရင်ဒီနှစ်ခုဖြစ်သွားတဲ့မှာတစ်ခေါက်ချုပ်နှစ်ခုဖြစ်သွားတဲ့တစ်ခေါက်ချုပ်အခုဒီမှာဆိုရင်ဒီမှာကြည့်လိုက်လွတ်နေပြီနော်ဒီတစ်ခုချုပ်ထားတယ်ဒီတစ်ခုချုပ်ထားပြီးပြီးတော့ဒီဘက်မှာနှစ်ခုလောက်ရှိအောင်မယ်အဲ့တော့နည်းနည်းငြိမ်တယ်ပေါ့နော်ဒါပေမဲ့ဒါအခက်မတက်လို့ဒီချိန်မှာ wing ပြင်းများတိုက်မယ်ဆိုတော့ပိတ်ရပါဗျာကျွန်တော်နိုင်ငံမှာသိရမလားတကြံဆိုလည်းပိတ်ရအရှိတွင်ကျော်ပိတ်ရအရှိအဲ့လိုပိတ်ရအရှိမှာဒီလိုမျိုးထားခဲ့တဲ့အချိန်မှာ temporary bracing လည်းမရှိခဲ့ဘူးဆိုရင်အဲ့ဒါတွေကလဲသွားနိုင်တယ်နော်အဲ့တော့သူကဒီကျွန်တော်တို့ရဲ့ structure wing bracing မဟုတ်ရင်တော့ temporary bracing ကတော့ရှိတယ်မိုးလေဝသလည်းကြီးပေါ့နော်ဘယ်ရက်မှာမုန်တိုင်းတိုင်းမယ်ဆိုတော့ကျွန်တော်မိုးလေဝသကြီးညာတယ်လေဒါပေမဲ့ဘယ်ရက်မှာငလင်လုံးမလဲတော့ဘယ်သူမှမကြီးညာနိုင်ဘူးနော်ဒါကျွန်တော် design လုပ်ထားတာပဲဒီမှာဆိုလဲကျွန်တော်တို့ bracing ကိုနောက်မှချုပ်တဲ့ idea နဲ့လုပ်တယ်ဒီ erection လုပ်တဲ့အဖွဲ့ကြီးကဒါလည်းနယ်မှာပေါ့နော်ကျွန်တော်တို့ဓာတ်ပုံပို့ဆိုပြီးတော့ကျွန်တော်ဓာတ်မသွားနိုင်တဲ့နယ်ဆိုရင်ဓာတ်ပုံပို့ပြီးတော့ set တယ်ဓာတ်ပုံပို့ပြီး set လိုက်လို့တော့တယ် bracing တွေမထည့်ထားဘူးကျွန်တော်တို့ထည့်ခိုင်းတဲ့ structure မှာပါတဲ့ bracing တွေဒါပေမဲ့ဒီမှာတော့ကန်ကောင်းသွားတာကျွန်တော်တို့က truss နဲ့လောက်ထားတယ် truss က bracing အသေးစားလေးလို့ဖြစ်ပြီးတော့အလုပ်လုပ်တယ်ဒီ knee bracing တွေပါတယ်ဒီအပေါ်ဟာတွေခေါင်းမိုးပေါ့နော်ဒီခေါင်းမိုးမှာရှိတဲ့ဒီ wing bracing တွေပါတယ်လို့ဆိုတော့အဲကြောင့်လက်တွေ့မှာရှိနေသေးရလို့နော်ကျွန်တော်တို့ကဒီ structure design လာအပ်ပြီဆိုရင်အဲ့ဒါတေချာမှာတယ် drawing မှာလည်းရေးပေးတယ်ဒါပေမဲ့အဲ့ဒီ drawing မှာရေးတာကိုတေချာမဖတ်ကြတာအခုနောက်ပိုင်းဆိုပုံမှာဆွဲပြရတယ်ဒီလိုလေးလောက်ပါဆိုပြီးတော့ကဲဟုတ်ပါပြီနော်အခုကျွန်တော်တို့ဒီမှာ bracing ထည့်ပြမယ်နော်အဲ့တော့ elevation 1ကိုသွားမယ်1မှာ elevation 2ကိုသွားမယ်โอเคအဲ့တော့ဒီမှာကျွန်တော် steel ဒီမှာ angle လောက်တာရှိလားရှိတယ်နော်အဲ့ဒီမှာ angle 3 လက်မပတ်လေ angle နဲ့ပဲလောက်ပြမယ်နော် thickness က 3mm 4mm လောက်ပဲရှိတယ်လောတဲ့ strand ကိုမလုပ်ပါဘူး connection ကိုပြောချင်တာနော်ကျွန်တော်စောနာပြောထားလို့ eta မှာ continuous လို့ပြောရင်ဒါ moment ကူးမယ်နော် moment connection လုပ်မယ်ပေါ့ connection design ရရင်အခု bracing ဆိုရင်ကျွန်တော်တို့က pin connection နဲ့ပဲလုပ်မယ်နော်shear connection ပေါ့နော် pin လောက်လိုက်ပြီ moment မကူတော့ဘူးညကျွန်တော်ဘယ်မှာချုပ်လဲ NB နော်အစောနေမှာချုပ်မယ်ဒီအမြင့်နေရတော့တခြားအချက်တွေလည်းကြည့်ရတယ် architectural requirement ပေါ့နော်ဆိုတော့ဒီအောက်ကိုလူတွေဝင်ချင်တာလားအဲဒါဆိုကျွန်တော်တို့လူဝင်မှာမလို့ဒီလောက်ထိဟိုပါလေမြောက်ပေးတာဒါဆိုလူကောင်းကောင်းဝင်လို့ရတယ်ဒေါနာဓာတ်ပုံထဲမှာလည်းတွေ့မယ်နော် bracing အောက်ကိုလူတယောက်ကောင်းကောင်းဝင်လို့ရတယ်တော့ကားဝင်မဲ့နေရဒီလိုမျိုးအပေါက်ဆိုရင်တော့ဘာလုပ်မလဲချမ်းပေးထားခဲ့ရမယ်ကားဝင်ဖို့အတွက် bracing ထည့်လို့မရဘူး bracing မထည့်လို့မရတဲ့ project တွေကြရင်ဘယ်လိုလုပ်မလဲဆိုတာကိုပြင်ဆက်ပြောမယ်နော်တော့လည်းကျွန်တော် bracing ဦးစားပေးပြောမယ်ကဲပြီးရင်ကျွန်တော်တို့ဒီဘက်အစွန်းချုပ်မယ်ဒီဘက်အစွန်းချုပ်မယ်အမြဲတမ်းလည်းအစွန်းတော့မဟုတ်ဘူးเนาะတက်နိုင်တော့အစွန်းကိုရအောင်ချုပ်
အစောမှမရခဲ့မရတဲ့အချိန်တွေရှိတယ်အမှတက်ကတော်တွေပါဆိုမရတဲ့အဲ့လိုမျိုးကြရင်ကျွန်တော်တခြား solution ဆက်ဆင်သားမယ်other solution ပြီးရင်ပြောမယ်လောလောဆယ်တစ်မျိုးပဲမှတ်အောင်နော် state structure တွေမှာအောက်ခြေကပင်ဖြစ်ပြီဆိုရင် solution က present ထည့်ဖို့ကြိုးစားဒါနံပါတ်1က present ထည့်ဖို့ကြိုးစားနောက်ထပ်နံပါတ်2 3 4တွေရှိသေးတယ်အဲကျွန်တော်လောဆယ်ပါလို့ပြီလေ present ထည့်အကန့်နိုင်ထဲလို့ရှိရင်တော့ဟိုပါဖြစ်မှာပေါ့နော်ဗာလေအခီရမျက်စိနောက်စရာတွေဖြစ်လာမှာပေါ့ကဲဟုတ်ပြီတော့ကျွန်တော်ဒီလိုထည့်လိုက်ပြီဆိုတော့ကဲတော့ကျွန်တော်တို့ဒါ elevation grid line A မှာ present ချုပ်လိုက်တာဒီကောင်ကငြိမ်သွားလိမ့်မယ်နော်ကျွန်တော်အာမခံနဲ့ present ချုပ်လိုက်ရင်ငြိမ်သွားလိမ့်မယ် stable ဖြစ်သွားမယ်ဒါမှမဟုတ်ဘက်ကိုသွားမယ် elevation ဆန့်ကျင်ဘက်ချီကျွန်တော်ဒီဘက်ကိုကြတော့ present မချုပ်ပဲနဲ့ဘင်းနဲ့ပဲချုပ်ပြနော်ဘင်းနဲ့ချုပ်တယ်ဆိုတာဒီမှာဒီတက်ပုံတွေကိုပြန်ကြည့်မယ်အဲဒီမှာ present မပါလဲအပေါ်မှာပါလဲဘင်းနှစ်တန်းပါလာပဲနော်အဲ့လိုပြန်ပြီးတော့ဘယ်လို complaint လာတက်တယ်တနည်းအားဖြင့်လဲအဲ့လိုလဲမြင်နေတတ်တယ်ကဲ present မပါဘူးပေါ့နော်ဟိုဘက်ဒီမှာအပေါ်မှာနှစ်တန်းဘင်းနှစ်တန်းအောင်ချုပ်ထားတာပဲအဲ့လိုမြင်မျက်လုံးကလေမြန်မာစကားလုံးနဲ့ပြောတော့ချုပ်ထားတာပဲလို့မြင်တယ်အဲ့လိုဘင်းထည့်ထားတိုင်းချုပ်ထားတာမဟုတ်ဘူးနော်ကျွန်တော် structure လို့ပြောရင် restraint ဆိုတဲ့ condition ချုပ်တာပေါ့နော်ချုပ်တယ်ဆိုတာကဒီကြားထဲမှာထည့်လိုက်တယ်မချုပ်ဘာနဲ့တူလဲဆိုတော့ပါလင်ကိုပြောရင်တော့ပေါ့ပါလင်က rafter ကိုချုပ်နိုင်တာဒါလူတိုင်းသိတာပါလင်ဆိုတာ rafter ကိုမချုပ်နိုင်ဘူးဟိုဟာပါလင်ဆိုတာ rafter ပေါ်မှာလောက်တာလေတင်မဲတင်ထားတာဆိုတော့ပါလင်ဒီသူ့ဟာသူဟိုနေလို့မရလို့ rafter ပေါ်မှာအမီတဟဲပြူပြီးတော့နေရတာနော်အဲ့တော့ rafter ကပါလင်ရဲ့ support ဖြစ်တယ်ပါလင်က rafter support မဟုတ်အဲ့လိုပဲဒီကြားမှာရှိတဲ့ဟိုဟာဘင်းပေါ့နော်ကျွန်တော်ရိုးခေါ်နဲ့ဘင်းပဲ portal frame ရဲ့အခေါ်နဲ့ခေါ်ရင်တော့ GIRT ဘာခေါ်လဲ get လား get လားနော်အဲ့အတန်ထွက်တဲ့ခေါ်မယ်ထားပါတော့ get ဖြစ် get ဖြစ်အဲ့တော့အကောင်ကမထိန်းနိုင်ဘူးနော်သူက portal ကိုမထိန်းနိုင်ဘူးအဲ့တော့ပြပါမယ်ကြောက်ရတော့ကျွန်တော်ဒီဘက်ကို present မထည့်ပဲနဲ့ဘင်းနဲ့ပဲပြန်ထုတ်မယ်ဆိုတော့အမှပင်နဲ့ချုပ်တော့ပို့ပြီးတော့တည်တာလိုက်မယ်နော်ဒါပေမဲ့ကျွန်တော်ဒီမှာပင်နဲ့မလို့လဲတာပေါ့လို့ပြောနေမှာဆိုလို့နော် moment ကူပေးလိုက်မယ် moment condition လောက်လိုက်အဲ့မှာကျွန်တော်ပို့ပြီးတော့တည်တာ session လို့တန်းနဲ့မဟုတ်နှစ်တန်းချုပ်ပြလိုက်နော်ဒီမှာနှစ်တန်းလုံးကျွန်တော်ဒါ moment condition နဲ့လောက်ထားတယ် copy လုပ်လိုက်မယ်ဆက်ခုအဲဆိုဒီဘက်မှာပို့ပါအဲဆိုဒီမှာကျွန်တော် portal ကိုဖူးကြည့်လိုက်ရင်အဲဒီဘယ်ဘက်ကbrace frame ဖြစ်သွားပြီ brace နဲ့လောက်ထားတယ်ဟိုဘက်ကကျတော့ moment frame လို့ခေါ်တယ်ဘာလို့လဲ moment condition နဲ့ကျွန်တော်တို့ချုပ်ထားတယ်နော်အဲ့နောက်ခုမှဘယ်လိုညင်မလဲနော်ကြည့်ရဘယ်လိုပိုညင်လဲပေါ့နော်အဲ့ဒါကြည့်ရညင်တာတော့အခုကညင်သွားပြီပိုညင်တာပဲကျွန်တော်ရှာအောင်အဲ့ဒီဘက်မှာတော့ဒီမှာဒီတိုင်လေးကလွန်နေတွေ့မယ်ဒီတိုင်ကတော့ဒီချိန်ဆိုရင်ဘာဖြစ်မှာလဲလဲမှာဒါအဲ့တော့ဒါတွေကလောက်ရင်ကြိုင်ရင်နဲ့တိလာပါလိမ့်မယ်နော်ဒီလိုလေကျွန်တော်ပြောရဟာလည်းမှတ်ထား software ကို run ခိုင်းတာနောက်မှာကိုယ်စိတ်ထဲမှာအရင်မြင်တတ်အောင်အရင်လောက်လိုက် gas လောက်လိုက်နော်အခုကျွန်တော်ပြောလို့ဒီတိုင်းတော့ပါဖြစ်ပါလေဒီတိုင်း free ဖြစ်နေအောင်တဲအောင်ပါနော်ဒီကောင်တွေက brace နဲ့ချုပ်လိုက်ပြီဒီကောင်တွေအကုန်ညိမ့်မယ်ဒီဘက်မှာဒီကောင်ကလဲမယ်ဟိုဘက်ကကျတော့နည်းနည်းပဲညိမ့်မယ်ညံ့ညတော့ရွေးနေအောင်မယ်ကဲပြီအဲ့တော့ကျွန်တော်တို့ဒီမှာ sauna line နဲ့ပြန်လာမယ် dialog ကိစ္စဒီနေ့မဆွေးနွေးဘူးနော်အကွေ x ကိစ္စလည်းဆွေးနွေးစရာမလိုတော့ဘူးကျွန်တော်တို့အခုကစပြီးအကွေ y direction အဆောက်အဦရဲ့ portal frame မှာဒီ direction က y အဖြစ်ဆုံးမယ်နော်အဲ့တော့လဲနိုင်တဲ့ direction မှာဦးစားပေးပြီးတော့ဆွေးနွေးမယ်ကဲပြီအဲ့တော့ y တိုင်းလောက်လိုက်တော့မြင်တဲ့အတိုင်းပါပဲနော်ဆောင်းတော့ကျွန်တော်ပြောထားလို့ပါပဲ
ဒီအလဲကဒီ 5 frame နဲ့ပြောရင်အလဲအတိုင်းကလဲတာပေါ့ဒီနေ့တင်တဲ့သင်ခန်းစာအရေးကြီးပါတယ်ကျွန်တော်ကအခုဆွမ်းနာပြောလို့တရားဟောတယ်လို့ပေါ့နော်တင်စားပြီးပြောရင်တရားဟောတာတော့မဟုတ်ဒါပေမဲ့ structure တရားဟောတယ်လို့ပြောလို့ရတယ်နော်ကျွန်တော်ပြောပြလို့ရမယ်ရတယ်ဟောလို့ပဲရတယ်တကယ် live လုပ်ကြည့်တကယ်အားထုတ်ကြည့်ရမှာကိုယ့်ရဲ့တာပဲလုပ်ကိုလုပ်ကြည့်ပါနော်ဟုတ်ပြီကျွန်တော်ပြောလို့ပဲဆိုလားဒီကောင်ကရိုင်နေပြီလဲနေပြီဘယ်လောက်လဲလဲပေနဲ့ပြောရင်40 ပေတောင်လဲတယ်နော်40 ပေဆိုတော့နည်းနည်းတော့မဟုတ်ချန်ကွက်တစ်ခွက်စာလောက်ရှိတယ်အဲ့လောက်ကြီးတော့ရောက်မှာလားမရောက်ဘူးเนาะစောနာပြောခဲ့ပြီလားအဲ့တော့ဒီဟာကိုဖြည့်ပြီးပြောရရင်ဒီ ether မှာကကျွန်တော် structure တွေလောက်တဲ့အခါ stability ရအောင်ရင်ကြိုးစားပါ stability မရရင်သူ့ရဲ့ခဏန်းတွေကဘယ်တော့မှမမှန်ဘူးဘယ်သူပဲလောက်တော့เนาะကျွန်တော်လောက်တယ်မှန်မှာမဟုတ်ဒီကောင်ကြီး stable မဖြစ်သေးဘူးအဲကြောင့်သူကဘယ်နှပေရွေ့ရပြလဲ40 ပေရွေ့ရလို့ပြတယ်ဖြစ်နိုင်လားဒါဘောကိုစဉ်းစားလေเนาะမဖြစ်နိုင်ဘယ်လိုမှ40 ပေမရွေ့နိုင်ဟိုငလင်းလောက်သွားလဲသူလဲတာလွယ်ပြီးတော့မဖြစ်နိုင်เนาะတရွတ်တိုက်ပြီးတော့လည်းမပါပါနိုင်အဒါမှမှန်နေလို့ပဲသိရမှာဒီကနေ့ဟုတ်ပြီဒီကောင်နဲ့တော့တွေ့လာညင်သွားပြီเนาะ0တွေဖြစ်သွားလက်မနဲ့ကြည့်ကြည့်အောင်လက်မဒါမှလည်းမီလီမီတာနဲ့ကြည့်ကြည့်ပေါ့တော့လက်မနဲ့ကြည့်ရင်ဒီမှာဒီကောင် 0.7 ဒီကောင်လည်းဒီကောင်ဆို 0.3 ပဲရှိတော့တယ်เนาะဒီကောင်လည်း 0.3 ဒီကောင်လည်း 0.3 ဒီကောင်ဆို 0.2 0.3 ဒီကောင်တော့ 0.7 အဲ့တော့ဒီမှာဒီကောင်တွေကဘာလို့များလာလဲဆိုတော့ဒီကောင်ကြောင့်ဒီကောင်ကရိုင်လဲတဲ့အချိန်မှာဒီကောင်တွေကဆွဲနေတာအဲ့ဒါ 3D effect ဖြစ်သွားတယ်အဲကြောင့် 3D နဲ့ 2D လည်းကွဲပြားဖို့လိုတယ်ဒီနေ့ပြနေတာ 3D ဖြစ်သွားပြီဆက်ဆက်ချင်းတော့ပြတော့ 2D မနေ့ပြညာရင်ကျွန်တော်တို့ 2D နဲ့ထပ်ပြီးတော့တောင်းမယ်နော် 3D ကပို့ရှုပ်တယ်။ဟောသူကဒီလိုဆွဲချတဲ့ effect တွေပါလာ။ကိုယ်စိတ်ထဲမှာဒီကောင်ငြိမ်မှာပဲလို့ထင်ပေမဲ့ဒီကောင်ဆိုရင် x မှာရော y မှာရောနည်းနည်းစီရွေ့နေတာတွေ့တယ်နော်။ဒီကောင်ကဆွဲနေတယ်။ဟုတ်ဘက်သွားကြည့်တော့ဒီကောင်ကတလက်မရွေ့တယ်။ဒီနှစ်ခုပဲနှိုင်းယှဉ်ကြည့်လိုက်မယ်။ဒီကောင်ဆိုရင် 0.8 ဒီကောင်ကတလက်မချက်လား။ဒီကောင်က brazen နှစ်ချောင်းပဲထည့်ထားတယ်။ brazen ဆိုတာ3လက်မ angle 3လက်မဆိုတာတော်တော်သေးတဲ့ angle အဲ့ဒါကြီးနှစ်ချောင်းထည့်ထားတာတော့0.8 ပဲရှိတယ်ဒါပေမဲ့ဒီကောင်ကဒီမှာကျွန်တော်တို့ဘင်းထည့်ထားတာဘင်းနှစ်ချောင်းเนาะဆောင်းနာကျွန်တော်ထည့်ထားတာ250လား200လားမသိဘူး200ပဲထားလိုက်အောင်ရှက်လက်မှာသူနဲ့ရှင် area အပြင်အများကြီးกว่าတယ်ဈေးအပြင်လည်းကျွန်တော်တို့တိန်းနဲ့ချီပြီးกว่าမယ်ဒီနှစ်ခုဆိုရင်เนาะဟိုဟာတန်နဲ့ပြောရင်ဆိုတာတစ်ချောင်းချင်းဆိုရင်တော့တောင်းနဲ့ချီပြီးกว่าမှာပေါ့အဲ့တော့ဒီမှာတစ်လက်မလောက်กว่าတလက်မပဲတလက်မထိရွေ့နေတယ်ပြောချင်တာဒီကောင်နေဒီဖက်ရောက်လာရင်ပို့ပြီးရွေ့လိုက်မယ်ဒီကတော့တလက်မပဲညင်နေသေးတယ်အောင်ဆိုလဲတာဒီဖက်ဆိုတော့ဟိုဘက်ကိုအရင်ဆွဲတယ်နော်အဲ့ဒါကျွန်တော်ရှင်းပြတာပါဘယ်ဘက်က brace frame ဘာလို့လဲ brazen ချုပ်လိုက်ပြီမလို့ brace frame ဖြစ်သွားပြီ brazen မချုပ်ခင်ကသူ့ကိုဘာလို့ခေါ်လဲဆိုတော့ shear frame လို့ခေါ်တယ်အဲ့လေးလည်းမှတ်ထားပါနော်ကျွန်တော်ဒီ3ခုအဲ့ဒီ3ခုကိုခုတခါလေးပြောရမယ်နော်အဲ့ဒီမှာဒီပုံမှာမြင်ရတဲ့အတိုင်းပဲကျွန်တော်တို့moment frame ရှိတယ်ဒါ RC တွေတွားကြတဲ့ပုံစံ RC တိုက်တွေကောင်တော့ကျွန်တော် moment frame ရတွားတာ steel structure ဆိုရင်တော့RC မှာဒါလည်းဖြစ်နိုင်တယ်ပေါ့နော် shear wall နဲ့ frame နဲ့ပေါင်းတာနောက်တစ်ခုက brace frame အောက်တဲ့အတိုင်း RC အဆောက်အဦတွေကကျွန်တော် brace frame တိတ်မလို့တိုက်တွေကြည့်လိုက်လေနော်ရန်ကုန်မှာတိုက်တွေ RC တိုက်တွေပြောတာ RC တိုက်တွေလိုက်ကြည့်လိုက် brazen ပါတဲ့တိုက်တွေတစ်ခုရှိလိုက်10လုံးမှာ7လုံးက brazen မပါဘူးပြောရမှာနော် brazen ပါတဲ့ RC ကကျွန်တော်မြင်ဘူးတာတော့အဆောက်အဦမှာမမြင်ဘူးဟို jetty လိုမျိုး structure ပေါ့နော်အဲ့လိုမျိုးမှာမြင်တယ်စတီးရကြတော့အခု brazen ထည့်တာညာတယ်အော် closing frame 3ခုရှိရနော် moment resistant frame brace frame ပြီးတော့ shear wall နဲ့ပေါင်းတာ shear wall တော့အထက်မြင်ညာမှာလောက်တော့နော်အထက်နိုင်လည်းလိုအိုင်းထည့်ပါတယ်အဲ logic ပြောချင်တာမှာ frame ကြီးရှိတယ်အခုကျွန်တော်လောက်ထားတာဒီမှာဆိုရင်ဒါ miss frame ပေါ့လေရောသုံးတာပြောတာဘယ်ဘက်က brace frame ညာဘက်က moment frame ဘယ်လိုပဲဖြစ်ဖြစ်အခုရှင်းပြတဲ့လောက်သဘောပေါက်ပြီနော် brazen ထည့်တာအကောင်းဆုံးပဲ
stretcher ရှူတော့နေပြော steel stretcher မှာ bracing ထည့်လိုက်အများကြီး effective ဖြစ်တယ်အဲ့ဒါကိုပြချင်တယ်ကျွန်တော်ဒီလိုလုပ်လိုက်တာအခုနောက်ဆုံးတော့ကျွန်တော်အကောင်လုံးကို bracing နဲ့ပဲချုပ်ပြမယ်ဒီဇိုင်းလုပ်နေလို့ရှိရင်ဒါလည်းတတိထားစောနာလည်းပြောခဲ့ပြီเนาะဤတက်မှာစိမ့်နေတိုင်းလည်းလက်ခံလို့မရဘူးနေနေတိုင်းလည်းဟုတ်ချင်မှဟုတ်တာအခုဒီမှာဆိုပါပဲလဲနေနေပြီเนาะဒီကောင်နေနေပြီလဲဘာလို့နေလဲဆိုတော့အဓိကတော့ stability မရဘူးလို့เนาะ stability မရမှချင်းသူကဒီ design မှာလည်းအမှန်နေမပြနိုင်ဒါ assessment ထည့်ထားတယ်ဒီ slide လေးလည်းကျွန်တော်တင်တဲ့အစကတည်းကနေ့တိုင်း mix ဆက်ထားတယ်ကျွန်တော် structure design လုပ်တယ်ဆိုတာဒီ3ခုပေါ့နော် state နဲ့ပြောရင်အဲ့တော့ကျောင်းသားတွေကဘာကိုရင်းနှီးလဲဆိုတော့ကျောင်းမှာတော့ကျွန်တော်ရင်းနှီးခဲ့တာပေါ့နော်ကျွန်တော်လည်းကျောင်းသားပြောမှာပါရတယ် element design ရတယ် element ဆိုတာ column တစ်ချောင်း bin တစ်ချောင်း select တစ်ခွက်ဒါမျိုး footing တစ်လုံးလူတိုင်းတွက်တတ်တယ် column ဘယ်လိုတွက်လဲတည်တယ် bin ဘယ်လိုတွက်လဲတည်တယ်အဲ့ဒါ element design နော်ရင်းနှီးပြီးတာconnection design လို့ခေါ်တဲ့ RC ဆိုရင် detail design ပေါ့နော် joint design ဒါကနည်းနည်းလေးစိမ့်တယ်ဒါမဲ့လည်းနည်းနည်းတည်တယ်နော် frame design element design တော့အရင်ဆုံး column တစ်ချောင်းတွက်တတ်တယ် bin တစ်ချောင်းတွက်တတ်တယ်ကျွန်တော် share ရက်တွေမှာပြခဲ့တာလေ tension member design compression member design ဒါ member တွေနော်တစ်ချောင်းချင်းတွက်ခဲ့တာသူတို့ဘယ်လို connect လုပ်လဲဆိုတော့မတွက်ရသေးဘူးနော်connection design ကကျွန်တော်တို့base plate ကစပြီးတော့တွက်ပြန်ပါအောင်နော်ဟုတ်ပြီအဲ့တော့အနှစ်ခုသိအောင်လည်းမရသေးဘူးเนาะအနှစ်ခုသိပြီဆိုရင်ကျွန်တော်နောက်ဆုံးကပါလဲဆိုတော့ frame ဖြစ်သွားပြီဒီ bin တစ်ချောင်းဆက်လာတယ် column တစ်ချောင်းဆက်လာတယ် bin နဲ့ column ဆက်တယ်เนาะအဲ့ဒါဒီအားလုံးပေါ့တော့ structure frame ဆိုတဲ့ဟာဖြစ်သွားပြီခုဓာတ်ပုံမှာပဲကြည့်အောင်ဓာတ်ပုံမှာကြည့်ရင်ဒီမှာဘယ်ဘက်မှာ column တစ်ချောင်း bin တစ်ချောင်းတွေ့မယ်ပြီးရင်သူတို့ဘယ်လို connect လုပ်လဲတွေ့မယ်အောက်ကပုံဆိုရင် secondary bin နဲ့ main bin နဲ့ connection လုပ်တာ city structure အဲ့ဒါအကုန်ဒီဖို့လို့ရတယ်နောက်ဆုံးအသက်ကကြတော့ framing အသက်ပဲ structure မှာခုဒီ column တွေ bin တွေဆက်ရင်ဘာဖြစ်သွားမှာလဲ effect tower လိုမျိုးဒီ parabolic shape ကြီးဖြစ်သွားမှာလားဒါမှမဟုတ်ကျွန်တော် M tower ပေါ့နော်လဲတဲ့လို့ဟို29ထက်နော် high res ကြီးဖြစ်သွားမှာလားဒါမှမဟုတ်ဒီ memory ဆက်ရင်လည်းကျွန်တော်တို့ဟိုဟာဘရင်အောင်တရားလို့တရားကြီးဖြစ်သွားမှာလားလဲတဲ့တရားလို့ခေါ်ရအောင်အဲ့တော့ framing ဆိုတဲ့ဟာကိုကျွန်တော်ဖန်တီးနေကြတာအားလုံးနော် framing ကိုပိုလေးလာဖို့လုပ်တယ် structure လုံးမှတ်လို့ပြရelement design တွေလေးလာရတယ်မလေးလာအောင်မဟုတ် connection design တွေလေးလာရတယ်မလေးလာအောင်မဟုတ်ဒါပေမဲ့သွားတဲ့နာက framing ပေါ့နော် structure ရဲ့ system ပေါ့အဲ့တော့သွားရောကျောစီမှာတော့မသွားကြဘူးဘာလို့လဲဆိုတော့ဘာလာလာဒီဟာလေးပဲလေဘာလာလာအိမ်ဆိုရင်ဟုတ်တယ်မအိမ်ကနေမထွက်တာဆိုတော့အိမ်မှာမှ၄000နေမထွက်တော့ဒါဗီဒါဖြစ်အဲ့တော့ design က element design နဲ့ connection design ရရင်ရပြီလို့ထင်နေတတ်တာအမှန်တော့အဲ့ဒါမဟုတ်ဒါကျွန်တော် structure ကိုလေးလာတာဒီနေ့ဆိုရင်ဟို8နှစ်ရှိပါတော့8နှစ်လောက်အတွင်းမှာရလာတဲ့အသီးနဲ့ကျွန်တော်ပြောပြတာပါ element design detail design connection design တခုချင်းပေါ့နော်လေးလာပါအဲ့ဒါလွယ်တယ်ကျွန်တော် example တွေတွက်ကြည့်လိုက်ရင်ရပြီဒါပေမဲ့ frame က example မရှိဘူး structure frame ကနော် M tower လိုမျိုးဟာကြီးလောက်တင်တာလားနော်တရားဆိုရင်လည်းတရားနှစ်ခုရှင်းပြီးပြောရင်ဟိုစကိုင်းတရားအဟောင်းလို့လောက်တင်တာလားစကိုင်းတရားအသက်လို့လောက်တင်တာလားဆိုတော့ဒီ structure framing တနည်းအားဖြင့် structure system structure configuration သူရဲ့ရုပ်ပုံပေါ့နော်အဲ့ဒါကမတူတယောက်နဲ့တယောက် designer တယောက်နဲ့တယောက်ရဲ့တွားရ approach ကနော်အဲ့ဒါကိုလေ့လာပါအခုဆိုရင်ကျွန်တော်ဘာလုပ်ပြနေရလဲ moment frame နဲ့တော့အရင်ဘယ်လိုဖြစ်လဲ brace frame နဲ့တော့အရင်ဘယ်လိုဖြစ်လဲအဲ့ဒါကိုရှင်းပြနေရနော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ရွေးလိုက်ပြီ photo frame မှာ
moment frame တွေလုံးမယ်ဆိုရင်နော် member ကလည်းအကြီးထည့်ရသေးတယ်ဒီမှာနော်200တရားတွေပြီးတော့ငြိမ်လားဆိုတော့ brace frame တော့မငြိမ်ဘူးအဲကြောင့်ကျွန်တော်တို့ဘာလို့ moment frame သုံးနေမလဲနော် moment frame မသုံးတော့ဘူးဖြတ်လိုက်ပြီအဲကျွန်တော်တို့ဒီဘက်ကိုပဲ complete ဖြစ်အောင်လုပ်လိုက်မယ်အဲကျွန်တော်ဘာလဲ brace နေထည့်မယ် brace ထည့်ပြီးရင်ဟိုဟာတိုင်းရတော့ထည့်ထားမယ်နော် shear connection တွေကြီးပဲတောင်းတော့မယ်အဲ့ဆိုတော့ဒီဘက်ဒီ shear frame ပေါ့နော် brace ပါလို့လား brace frame ဖြစ်သွားတာ brace မပါခင်ရဆိုရင်ဒီပါလဲဆိုတော့ shear frame ပဲအဲ့ကျွန်တော်ဒီနားလေးတွေမှာဒီ level ပေါ့နော်ဒီ level လေးတွေမှာထည့်မယ်အဲ့တော့ ether သုံးတဲ့လူတွေset တီးပေါ်ကတော့ဒီအလုံးလေးတွေက shear connection ကိုကိုစားပြတာပါနော်အဆက်ကလေးတွေအဲ့တော့ကျွန်တော်ဒီလိုထည့်မယ်ဒီလိုဆိုမှတစ်ချက်ထပ်ပြီးတော့ဖြည့်ပြောရရင်အဲ့ဒါကအဲ့ဒီမှာether မှာကတော့သူက line element ဖြစ်တဲ့အတွက်ဒီမှာ same level ပြလိုက်တယ်အဲ့တော့ဒီ join အားလုံးကဒီတစ် point ညမှာလာဆောင်တယ်အဲ့ဒါက analytical model မလို့တကယ်ပြင်မှာဆိုအဲ့ဒါတွေက level တစ်ခုတည်းမှာစောင့်မှာမဟုတ်ဘူးဒီပုံမှာမြင်ရတယ်လို့မျိုးမြင်ရမှာတယ်နော်ဒီပါနော်ဟိုဒီဗာလဲ cat တွေပေါ့လေ cat bin တွေကဒီ level တက်တဲ့မှာတော့စောင့်မှာမဟုတ်နော်လောဆယ် brace မှာဒါတော့ကျွန်တော် level နှစ်ခုခွဲရအောင်ဒီမှာတော့မခွဲပြတော့ဘူးနော်အဲ့တော့ဒါကသူ့ရဲ့ဗာလဲအမြင့်အရာခွဲထားတော့လောဆယ်ကျွန်တော်ဒီနေ့တော့ဒီလောက်ပဲပြမယ်ဒီကောင်တွေအားလုံးကိုကျွန်တော်တို့ brace frame လောက်လိုက်ပြီးဟိုဘက်ကိုလည်းကျွန်တော်ဒီတိုင်းပဲ copy ဖူးလိုက်မယ် mirror ခေါက်မယ်ပေါ့လေversion 9မှာတော့ mirror ခေါက်တာနည်းနည်းလေးလောက်ဝင်တယ်ဒီမှာတော့ AutoCAD လိုပဲ point 2 point နော်မှန်ထောင်နေလိုက်ရင်ရတယ်ကဲဆိုရင်ကျွန်တော်တို့ရဲ့ portrait frame ကဒီဘက်နဲ့ဟိုဘက်နဲ့မှာ brace frame ဖြစ်သွားပြီအလယ်မှာတော့လွတ်နေရပြီနော်အလယ်မှာလည်းကျွန်တော်ဘာလုပ်မလဲချုပ်ပေးရတယ်ဒီလောဆိုတော့ကျွန်တော်အဲ့ဒါတွေမလုပ်တော့ဘူးအဓိကဒီဘယ်ဘက်နှစ်ခုပေါ့နော်ဘယ်နဲ့ညာနဲ့ stable ဖြစ်သွားတာကိုအဓိကပြချင်တယ်နော်အဲ့ဒါပြီးရင် conclusion ကျွန်တော်တို့နောက်7 minute လောက်ပြီးရင်နော် lecture ပြီးပါပြီအဲဒီကျွန်တော်ဒီမှာ present ထည့်ပြီးတော့အကွေး y ကနေပြီးတော့တွန်းကြည့်မယ်နော်ဘယ်ကောင်လှုပ်မလဲ present ထည့်ပြီးတော့ငြိမ်တော့ဒါပေမဲ့ဘယ်ကောင်လှုပ်မလဲအလဲကောင်ကြီးလှုပ်မှာပေါ့ဘာလို့လဲချုပ်မှမချုပ်ပါဘူးလားနော်ကျွန်တော်ပြောနော် software ပြတဲ့ဟာကိုကြိုပြီးမြင်တတ်အောင်လုပ်ပါအဲ့ဒါဘာလို့လဲဆိုတော့လေstructure ပဲဖြစ် member ပဲဖြစ်ဖြစ် software ထဲမှာမဟုတ်ဘူးအပြင်မှာဟိုပဲဗျာကျွန်တော်တို့ကမျက်လုံးနဲ့တွန်းကြည့်နေဖို့လုပ်တယ်နော်ဟိုအခုအပြင်မှာဗျာအခုကျွန်တော်သဘောမှာဆိုရင်ဒီဗာလဲဖုန်းထောင်ထားတာရှိတယ်သိကြတယ်ဒီဖုန်းကိုကျွန်တော်အနောက်မှာဘာမှမခံထားဘူးလို့ရှိရင်ထောင်လို့မရအောင်လဲသွားမှာပဲနော်အဲ့လိုပဲဘောပိုင်းတစ်ချောင်းကျွန်တော်ထောင်ကြည့်နော်အဲ့လိုပေါ့ဆိုတော့မျက်လုံးထဲမှာဒီကောင်ကြီးကငြိမ်ပါလားမငြိမ်ဘူးလားအဲ့ဒါကိုတွေးကြည့်ဖို့လုပ်တာအပြင်မှာလုပ်မယ် light tone နေပေါ့နော်မျက်လုံးနဲ့အဲ့လိုကြည့်ရင်တွန်းတော့ကိုတွန်းလိုက်လို့သူကလဲသွားပြီဆိုအပြင်မှာတကယ်လဲသွားပြီဆိုတော့ကိုမှဝယ်ပါဝါရသွားတယ်နော်ဝယ်ပါဝါမရလည်းဘာဖြစ်မလဲနော်ခောက်သွားပြီတော့ကြာကြပြီအဲ့တော့ကျွန်တော်ဒီအလဲတော့မဆွေးနွေးတော့နော်အခုဒီအစွန်းကိုပဲဆွေးနွေးပြလားငြိမ်သွားတာလို့လी 0.5 အကောင်လုံး 0.5 လက်မဝက်ပဲရွေးတော့တယ်နော်အဲ့လောက်ဆိုရင်ရတယ်ဒီဘက်ဒီလည်း 0.5 ဒီအလဲကောင်တော့ဘယ်လောက်ယူမလဲ245လက်မဆိုတော့12လီ144အဲ့လိုလောက်လဲပေနဲ့ပြောတော့အများကြီးရင်းနေကြပါတော့နော်ပေ20လောက်ယူနေတယ်ဒါကိုလည်းညင်အောင်မလုပ်နဲ့ကျွန်တော်တို့ချုပ်ရအောင်နော်
ရောက်ပြီအဲ့တော့အခုကျွန်တော်တို့ဒီမှာအနေနဲ့အမြင့်ချုပ်လိုက်မယ်အမြင့်ချုပ်လိုက်လို့ရှိရင်နော်ကျွန်တော်တို့ဒီနိုင်ငံမှာသုံးတာပြောရင်ဒီ3ခုပဲရှိတယ်အဆောက်အဦတွေမှာ moment frame သုံးတယ်ဒါ RC တွေမှာလောက်ကြရတဲ့ဟာပဲ ordinary moment frame တို့ဟုတ်တာ intermediate moment frame တို့ special moment frame တို့အဲ့တော့ steel structure မှာလည်းလောက်တယ်ဘယ်လိုမှလောက်လဲဆိုတော့ bracing တက်လို့မရတဲ့အဆောက်အဦတွေမှာလောက်တယ်။ bracing ဘယ်လိုအဆောက်အဦတွေတက်လို့မရဘူးလဲဆိုတော့မြန်မာနိုင်ငံမှာပြောတာတော့တော်တော်များများပဲနော်။ဘာလို့မြန်မာနိုင်ငံရဲ့လူနေအိမ်ပေါ့လူနေအိမ် residential အများစုက bracing ထဲတာကိုဘယ်လိုပြောမလဲမကြိုက်နေဘူးဆိုတာတည်းမရင်နေဘူးနော်အဲ့လိုပဲပြော brace frame တွေမရင်နေဘူးကျွန်တော်နိုင်ငံအဲ့တော့ moment frame ပဲလုပ်တယ် RC လိုပဲယူဆပြီးတော့ steel structure လာရင်လည်း moment frame ကိုပဲလုံးမိမှမသိလုံးနေရရှိတယ်တခါလေရည်ရွယ်ချက်ရှိနေလုံးနေရရှိတယ်အဲ့တော့ဒါကတော့ moment frame ဆိုရင်moment connection တွေလောက်အောင်မယ်ပေါ့နော် connection design တွေရှုပ်လာမယ် connection လောက်ကြည့်ရင်သိလိုက်မယ် drawing ဆွဲတာအစားပေါ့နော် moment connection ကရှုပ်တယ်များတယ်ကျွန်တော်မနေ့က connection မှာအခြေခံလေးဆွေးနွေးထားပြီနော် moment connection နဲ့ shear connection ဘာတွေကွာလဲဘာတွေအားတာလဲဘာတွေအားနေလဲဆိုတာshear ဘောကြတော့အထက်မြင့်နေမှာတောင်းတာများပါတယ်ဒါမှမဟုတ်လို့ရှိရင်လည်းနှစ်ထပ်လောက်နဲ့တောင်းတာလည်းရှိတယ်ဒါပေမဲ့ဒါတော်တော်ကိုဟိုအဆောက်ရဲ့ configuration အရာလိုအပ်မှတောင်းတာပေါ့နော်တောင်းတယ်ကတော့ seismic ရှိတဲ့ဟိုတွေမှာတော့မှပဲဟို shear ဘောပိုင်း design process ပို့ရှုပ်တာရောမလိုအပ်ပဲနဲ့တခြားတော့ effect တွေရှိနိုင်တယ် shear ဘောလည်းအရင်တော့မတောင်းဘူးbrace frame နော်အဲ့တော့ shear ထက်ဆိုင်နေကြတဲ့ဟို brace frame ကတော့ပို့အဆင်ပြေတယ်အထက်မြင့်နေအတွက် brace frame မှာအမျိုးမျိုးတွေဆက်ရှိမှာပေါ့နော်ကြပြီအဲ့တော့ဒီ slide တော့ကျွန်တော်အကုန်မရွတ်ပြတော့ဘူးကိုယ့်ကိုဖတ်ကြည့်ပါကျွန်တော် PowerPoint slide ပေးထားတယ်နော် brace frame မှာကျွန်တော်တို့ကဟို pin connection တွေတောင်းတယ်နော်ထိတ်ဆုံးကြောင်းပါကြီးတော့ pin connection တွေတောင်းတယ် beam column joint တွေကိုလည်း pin လောက်တယ်အဲ့ pin လောက်ပြီဆိုရင်ဒီ connection ရဲ့အကြောင်းသိပြီးသားပဲ pin ဆိုတာ moment ကို transfer မလုပ်နိုင်ဘူးတနည်းအားဖြင့်လည်းမထိန်းထားနိုင်အဲ့ဒါကြောင့်သူကဘာလုပ်လဲဆိုတော့ bracing system လို့ပဲနော်အဲ့ brace frame ရဲ့ analysis လုပ်ရတာက easy ဖြစ်တယ်ဟုတ်တယ်တကယ်ရိုးရှင်းတယ်ဘာလို့လဲဆိုတော့သူက brace frame ဆိုတာဆောင်းပြောလို့ moment မကူးချင်လို့လေ moment မကူးချင်တဲ့အတွက်သူ့မှာ moment မရှိတော့ဘူးကျွန်တော် moment ကိုစဉ်းစားကြရမှာမဟုတ်တော့ moment ကြောင့်ဖြစ်တဲ့ flasher တွေဘာတွေစဉ်းစားကြရမှာမဟုတ်တော့ process တွေကတော်တော်ရှင်းသွားတယ်ဘာပဲရှိတော့သူက axial only ပဲဆက်ရတယ် axial ဆိုတော့သူက tension ဆက်မယ် compression ဆက်မယ်ကျွန်တော်တို့မနေ့ကရှေ့ရလက်ချာတွေမှာဆက်ပြခဲ့လို့ tension compression တွက်တန်ရပြီအဲ့ဒါနော် moment ဆိုတာယူခောက်ထားလို့ရတယ်အဲ့ပြီးတော့သူကlabor intensive ဆိုတာကဟိုဒါတော့ဘာပြောချင်လဲမသိဘူးကျွန်တော်တို့ပြောရင်တော့သူက cost effective ဖြစ်တယ် moment connection မျိုးမရှုပ်ဘူးသူကဘိုးအရေးအတွက်နေတယ် wiring ဆောရတာနေတယ် connection ကသေးတယ်အဲ့အတွက် labor တွေကြိုက်တယ်ပေါ့ဗျာနော်အဲ့တော့ဗာလဲ cost effective ဖြစ်တယ်အကျန်တာတွေပေါ့ဖတ်ကြည့်တော့နော်အဲ့ moment connection သူရဆန့်ကျင်ဖက်ပေါ့လေနော်ဟုတ်ပြီအဲ့တော့ဒါ body frame ဆိုဆောနာကျွန်တော်ပြောခဲ့လို့တစ်ဖက်မှာ pin တစ်ဖက်မှာ moment ဘာလို့လဲပုံကြည့်ရတယ်တည်တယ် present ထည့်ထားပြီ present ထည့်ထားပြီဆိုရင်အဲ့ဒါအဲ့ဒီ direction က shear connection တွေလောက်ထားလို့ပဲအရိုးရှင်းလေးပဲကျွန်တော်ပြောရအောင်နော်ရိုးရှင်းလေးပဲပြောလို့ရှိရင်ဘာလို့ brace frame လောက်လဲမေးလာလို့ရှိရင် moment connection မတုံးချင်လို့တနည်းအားဖြင့် connection တွေမရှုပ်ချင်နော် connection မရှုပ်ချင်တော့ကျွန်တော်ဒီမှာ moment connection လောက်ရင်မရဘူးလားလို့ complaint ပြန်တက်ဆရာရှိတယ်ရတယ် brace မထည့်ချင်ရင် brace ကိုဖြုတ်လိုက် brace ဖြုတ်လိုက်ရင်လဲပါမှာပေါ့နော်မလဲအောင်မလုပ်နဲ့ moment connection လောက်အဲ့တော့ဒီ joint ကိုကြည့်ရင် rafter နဲ့ဆုံတဲ့နေရာမှာလည်း moment connection ဖြစ်မယ်flank နဲ့ wet နဲ့ပြော flank ဘက်မှာလာဆက်ရင်လည်း moment connection ဖြစ်မယ် column wet မှာလာဆက်ရင်လည်း moment connection ဖြစ်မယ်အဲ့ဆိုအနှစ်ခုစုံတဲ့ဟာက 3D အနေနဲ့ကြည့်လိုက်ဒီဘက်မှာလည်း moment ဒီဘက်မှာလည်း moment ဆိုရင်အဲ့ဒီ joint အင်မတန်ရှုပ်သွားတယ်အဲ့ဒါကျွန်တော်တို့အဆောက်လေးလောက်တွေ့ရတယ်အခု body frame ဒီမှာတော့ကျွန်တော်တို့အဲ့ဒီဟာကိုရှောင်တယ်ငကိုရန်ရှောင်တဲ့အတွက် body ဒီမှာကျွန်တော်ပြောလို့ပဲ designer 10ယောက်ရှိရင်9ယောက်ကတစ်ဖက်မှာ brace frame နဲ့လုပ်နော်brace frame မှာအမျိုးမျိုးရှိတယ် diagonal bracing H bracing V bracing V မှာ inverted လုပ်လိုက်ရင် chevron ပေါ့နော် V inverted V လည်းရှိတယ် K bracing ရှိတယ် global bracing ရှိတယ် M tower လို့ပေါ့လေသူကအထက်လိုက်လမ်းမချုပ်တာကျွန်တော်တို့ကအဲ့လိုမျိုး bracing ကိုပို့ကြိုက်တယ်အဲ့တော့ဒီမှာကြည့်လိုက်ဒါလည်း case study လုပ်ပြထားတာပထမဆုံးပုံက moment frame
ကျွန်တော်တို့နိုင်ငံမှာအသုံးများတဲ့ဟာပေါ့နော်ဘာလာလာ moment frame လောက်မယ် RC ဆိုဒီတိုင်းပဲmoment frame လောက်ရင်မြင်တဲ့အတိုင်းပဲ moment diagram နဲ့အများကြီးထွက်တယ်အကြီးထွက်တယ်အလဲက global brace ကိုကြည့်လိုက် moment diagram နည်းနည်းပဲထွက်တယ်သေးလေးပဲထွက်တယ် column အောင်ပြင်အောင်ဒါပါဖြစ်လေ memory ကျွန်တော် short လို့ရပါတော့အညာနောက်ဆုံးက structural wall ကိုကြည့်ရင် shear wall ထည့်တဲ့ဟာမျိုးဒါဆိုရင်သူက moment နေတယ်ဒါပေမဲ့သူ့မှာရှိနေတော့မယ် moment နော်အဲ့တော့အနည်းဆုံးကအလဲက global brace bracing ထည့်တဲ့ဟာအသက်သာဆုံးပဲဒီဟာကကြတော့ ACL ကိုရှင်းတာအဲ့ ACL diagram ကြည့်လိုက်လို့ရှိရင်လည်းအလဲက brace frame က global brace frame ကအသက်သာဆုံးကိုတွေ့ရမယ်သူ့စီမှာ column အစ ACL နည်းသွားတယ်ပုံမှန်ကျွန်တော်လုပ်နေကြအဆောက်အဦတွေဒီ moment frame နော် moment frame ကိုကြည့်လိုက်ရင် column ရဲ့သဘောတရားအားလုံးကြည့်ပြရပဲအပေါ်ထပ်တွေမှာပါဖြစ်လဲ ACL လုံးနေတယ်အဲ့တော့ column side တွေသေးတယ်အောက်ထပ်တွေမှာကြီးတယ် column side တွေအောက်ဆုံးရောက်လေအကြီးဆုံးဖြစ်လေအဲ့ဒါမဲ့ global brace မှာအဲ့လိုလုပ်ရမလို့ column တွေကျွန်တော်စိတ်ပိုင်းတစ် side ထဲတော့လည်းရတယ်ဘာလို့သူက ACL control မဖြစ်တော့ column တွေမှာနည်းသွားတာပေါ့နော် maximum reduction ACL လောက်တွေလည်းနည်းသွားတယ်shear wall ထဲ moment frame လို့ column တွေမှာ ACL ရှိမယ်ကျွန်တော်တို့နိုင်ငံမှာအသုံးများတဲ့ဟာအထက်မြင့်တွေမှာကိုအဲ့လိုပဲလုပ်ရလေကျွန်တော်စောက်ခဲ့တဲ့ section ထက်ဆိုလဲဒီတိုင်းပဲmoment frame နဲ့ပဲအဲ့လိုပဲနောက်ထပ်အထက်မြင့်ကို section ထက်ကို shear wall နဲ့ဆိုလဲဒီတိုင်းပဲအဲ့တော့အားလုံးသိထားတဲ့ concept ပါပဲ column ဆိုမှလုံးမယ်အပေါ်ဆုံးမှာသိမယ်အောက်ဆုံးမှာကြီးမယ်ပေါ့နော်အဲ့တော့ global brace ဆိုတာအခုလဲတန်းမှာဆိုရင် M tower လိုမျိုး structure ဆိုရင်သူက column side ကို3ခေါက်ပဲချိန်တယ်28ထပ်လုံးဆိုတာ side တူနေပါသွားလို့ရတယ်နော်ဘာလို့လဲဒီ brace frame တွေက global brace တွေကထိန်းသွားတာကျွန်တော်တို့ကတော့အဲ့ဒီ global brace ကိုပို့ကြိုက်တယ်နော်အဲနောက်ကဒီမှာကျွန်တော်တို့ဒီ stability S နာလုံးတော့ကျဉ်ညံ့အောင်ပြောနိုင်ဖို့လိုတယ်နော် C structure ကအဲ့တော့အခုကျွန်တော်တို့ span ရှိလိုချင်တဲ့ border frame မျိုးဆိုရင်ဘာတွေရေးတဲ့သဘောပေါက်ပြီး strand အဲ့လောက်ရေးမကြည့်ဘူး strand သူကသူကျွန်တော်တို့ A36 ဖြစ်ဖြစ်ဟုတ်လားနော် China ပဲဖြစ်ဖြစ်အဓိကပါလဲဆိုတော့ stability တေချာလုပ်ဖို့လိုတယ် connection တွေသဘောပေါက်ဖို့လိုတယ်အဲ့ဒီနောက်ဆက်တွဲမှာ bracing ပါလာတော့လေ style ဆိုတဲ့ကိစ္စထပ်ပြီးတော့ပြောရတယ် bracing ပါရင်ကြိုက်လားမကြိုက်ဘူးလားဆိုတာနော် bracing ပါရင်အများစုကတော့မကြိုက်ဘူးပဲဘာလို့လဲဆိုတော့လှလှပပမလုပ်ကြလို့ကျွန်တော်နိုင်စီမှာလေအခုဒီအမျိုးဆို structure brace ပေါ့နော်အဲ့တော့မလှဘူးလို့မြင်တာပေါ့နော် structure ဓမ္မမျက်လုံးနဲ့တော့ bracing ကြီးလှတယ်ပဲဒါမျိုးဆိုတော့ကျွန်တော်မျက်လုံးနဲ့လည်းရုပ်ဆိုးပါတယ်လှလှပပ bracing ဒါမျိုးတွေကျွန်တော်လုပ်ပြလို့ရတယ်ဒီမှာမလုပ်သေးတာเนาะကျွန်တော်တို့နောက်ပိုင်းအထက်မြင့်နေလောက်လိုက်ရင် M tower တော့ဒါထိတ်ဆုံးထွက်လာတဲ့ global brace ပေါ့เนาะ diagram လို့လည်းခေါ်တာပေါ့အဲ့လိုမျိုးအထက်လိုက်ကြီးတွေချုပ်တဲ့ bracing အကြီးကြီးတွေတကယ်လို့တော့လည်းလှတာပဲကျွန်တော်ဓာတ်ပုံတော့ဟိုခဏခဏ group နဲ့တင်ပေးမယ်နော်လဲတန်းကိုရိုက်ထားတဲ့ပုံကြီးရလေလောဆယ်တော်တော်လှတယ် M tower ကြီးထွက်လာကျွန်တော်တို့အားပေးတယ်ဝင်းရံတယ်ပေါ့နော် brace frame ကိုအားပေးပါနော်အထူးရင် save ပဲဆိုရင်ပေါ့နော်လှတာပဲဒါဆိုလန်နံမှာရှိရတာနော် bracing ကြီးကြည့်လိုက်လှတယ်ဗျခံရတယ်ဒါလည်းလှတာပဲတခြားလူမျက်လုံးနဲ့တော့ရှုပ်မှာပေါ့နော်ကျွန်တော်မျက်လုံးနဲ့တော့ကြည့်တော့အဆင်ပြေနေရတယ် Spider-Man တော့မှပဲအလိုတွေမှာပတ်ပြေးရတယ်ဟိုအဲမှာ save ပဲဝါတယ်ပါနော်ဒါမျိုးလေးရှိတော့ Spider-Man နဲ့ကြည့်လို့ရတယ်ဆက်ရုံတွေကျွန်တော်ပြဿနာမရှိဘူးဒါဆိုဆက်ရုံအဲဆို bracing လှလာမလားမလို့မှပြဿနာကိန်းဆိုင်နော်ဒါမျိုးဆိုလဲနော်အားရစရာကြီးပါနောက်တစ်ခုထပ်ပြောရင်အမ bracing မသုံးချင်ရင်နောက်တစ်ခုကတော့ truss ပဲ bracing ကအကြီးလေဒါပေမဲ့ truss ကသေးလေး bracing အသေးသားလေးလို့ပြောလို့တင်စားလို့ရတာပေါ့နော်အဲ့တော့ तू က bracing လောက်တော့မကောင်းဘူးဒါပေမဲ့လည်း bracing မဟုတ်ဘူးဆိုရင်တော့ second option အနေနဲ့ truss ကိုယူတယ်နော် truss တွေကိုတောင်းခဲ့တော့ဒီ Eiffel လို့ခက်ကနေရမှာနော်Eiffel ဆိုတာပါလဲပြင်တက်မြို့နယ်မှာပါရီလား Paris ပဲလားအဲ့ဒီတော့ပါရီခေါ်တာဒီအဲ့ဒါကျွန်တော်ဟိုဆောနာပြောတဲ့ extra lecture ထဲမှာရှင်းထားတယ်နော် portal frame ကြီးအကြောင်းရှင်းတဲ့ထဲမှာပထမဆုံးဒီ truss နဲ့လုပ်တဲ့ portal ပေါ့နော်အဲ့ဒါကိုအဲ့ဒီခက်ကနေသူတို့စပြီးတော့လုပ်ခဲ့တာအခုခေတ်ဆိုတော့ဒီလို structure လှလှပပလေးတွေနော်လုပ်လို့ရပြီ portal frame လှလှပပလေးလုပ်လို့ရပြီနော်အဲ့တော့ဟုတ်ပြီကျွန်တော်ပြည်တွင်းမှာတွေ့ဘူးရဲ့နော် junction square ရှေ့ရ
6လမ်းဒါလည်းပေါ်တယ်ပဲလို့နော်ပေါ်တယ်ကမှ irregular ပေါ့လေဘေးပါလေ parabolic shape ကိုအမျိုးမျိုးလုပ်ပြီးတော့နော်ဒါပေါ်တယ်ပဲအဲ့တော့အောက်ခြေမှာလည်းတစ်ဖက်ကပင်တစ်ဖက်က fix ပဲအဲ့တော့ပင်ဖက်ကိုဘာလုပ်လဲ brazen ချုပ်ထားတယ် brazen မှာကျွန်တော်က spider web လိုမျိုးလေအဲ့လိုလေးချုပ်ထားတာဟို express တွေလောက်ပဲနော်ဒါလည်းဒါ creation တစ်ခုပဲနော်ကျွန်တော်ကြိုက်တယ်ဒါမျိုးလေးတွေများများဖြစ်လာဖို့မျှော်လင့်တာပဲအဲ့ဒါမှ signature ကနော် Microsoft နဲ့ဖြစ်လာတယ်အဲ့တော့ channel ကတော့ဒီနောက် extra lecture မှာပဲကြည့်လိုက်ပါနော်ဆက်ကြည့်တာပါအဲ့မှာကျွန်တော်ဒါလေးတွေပြောထားတယ် portal frame မျိုးစားတွေရဲ့ portal frame ရဲ့ stability ကအခုတော့သဘောပေါက်နေပြီပေါ့နော်ပို့ပြီးသဘောပေါက်သွားမယ်ဒီ pin base နဲ့ face base အကြောင်းပြီးတော့ other stability idea brazen မထည့်ရင်ဘာတွေလုပ်လို့ရတယ်လဲဆိုတဲ့ idea တွေပြောထားတယ်နော်အဲ့ဒီမှာဒီမှာဟိုကျွန်တော်တို့ရိုးရှင်းပါတယ်နော်ဘာလဲဆိုတော့ဒီလိုမျိုးလေးခုဒီမှာကြည့်လိုက်အလဲမှာဆိုရင် trust တီးထည့်ထားတွေ့တယ်ဆိုတော့ကျွန်တော်ပြောလို့ brazen မထည့်ဒီကတ်မှာဆို brazen ထည့်ထားတယ် brazen မထည့်ချင်ဘူးဘာလို့လဲကားတွေဖြတ်မယ်လေဒီမှာ7ဘိန်းကားတွေဖြတ်မယ်နော်အဲဆိုရင်ဒီစက်ရုံထဲမှာကားတွေသွားလို့ရအောင် brazen မထည့်ဘူးဆိုရင် trust ကြီးခွေပလိုက်တယ် span လဲကျဲလို့ရတယ်ကားသွားတာကိုလည်း function ကိုအနောက်ချက်မပေးတော့trust တွေလုပ်လို့ရတယ်ကျွန်တော်တို့နော် other solution နေနဲ့နောက်ပြီးတော့လုံးဝ brazen မလို့အောင် structural configuration ကိုပြောင်းလာလို့ရတယ်အထဲမှာဆိုတော့အဲဒီလိုနော်ဒီလိုမျိုးလန်လန်ဆန်းဆန်းလည်းလုပ်လို့ရတယ်ဒါမျိုးလည်းလုပ်ရတယ်ခုဒါဆိုရင်ဒါ brazen မပါဘူးလေ trust နဲ့ပဲနော်ဟိုပေါ့ဒါဆောနာပြောခဲ့ပါလေပေါ်တယ်ထဲမှာဆိုရင်3 pin နော်3 pin hash လို့မျိုးလောက်ထားတာပေါ့ဒါမျိုးလေးအဲ့တော့ frame ကိုနားလည်ရင်တော့ကျွန်တော်တို့က connection တွေပို့ပြီးတော့ကစားလို့ရတယ်တနည်းအားဖြင့်လည်း connection ကိုနားလည်ရင်မှ other stability idea စဉ်းစားလို့ရတယ်အဲ့တော့ portal frame တွေမှာ limit ဖြစ်တတ်တာကအဲ့လိုကားဝင်မဲ့ဘက်မှာ brazen ထည့်လို့မရဘူးအဲ့တော့ကားဝင်မဲ့တကန်လောက်ဆိုရင်ကျွန်တော် brazen မထည့်တော့နဲ့ဒီလိုအပြာရောင်လေးနဲ့ပြထားလို့ portal frame မှာမှ portal frame အသေးလေးပြန်ထည့်နော် portal frame ဆိုတာ moment frame ပြောတာဒီဘက်ကအဖြူရောင်ကကျွန်တော်ရဲ့ primary portal main frame ဒီမှာအပြာရောင်လေးက portal အသေးစားလေးပြန်ထည့်တာဒီကောင်းလည်း brazen လို့အလုပ်လုပ်တာပဲဆိုတော့ကျွန်တော်တည်ထားပြီလေ brazen က cross ထည့်တယ်ဒါကိုကျွန်တော် moment frame တခုပြန်ထည့်လိုက်တယ်ဒီဘက်မှာလည်းဒီလိုပဲနော်အနီရောင်လေးနဲ့ပြထားတာဒါမျိုးထည့်ထားလဲကျွန်တော်တို့နိုင်ငံက shopping mall တွေမှာအများကြီးတွေ့ရတယ်နော်နေပြည်တော်မှာလည်းရှိတယ်ကျွန်တော်တို့ရန်ကုန်မှာလည်းရှိတယ်အဲ moment frame ထည့်လည်းရတယ်ဆိုတော့ကျွန်တော်တို့ရဲ့ portal အနေနဲ့ပြောရင်ဒီအလဲမှာလေဒီနားမှာကျွန်တော်ကားဝင်မယ်ဆိုတော့ brazen လည်းမထည့်ချင်ဘူးအဲဆိုဒီနှစ်ကတ်လောက်တော့ကျွန်တော်တို့ကမလုပ်နဲ့ moment frame ပြန်လုပ်လိုက်လို့ရတယ် moment frame ဆိုတာ moment connection အဲဆိုဒီ connection ကတော့ဒီနှစ်ဖက်လုံးကလည်း moment connection ဖြစ်တယ်လို့ rafter နဲ့ဆက်တာကလည်းငကိုရ moment connection ဟုတ်တော့ steel structure အားတာချက်အဲ့ဒါပဲကြာနည်းနည်းရှုပ်တယ်တင်ရမယ်ကျွန်တော် structure မိုင်းတွေတော့ကြတော့ connection ကစားလို့ရတယ် stability ကိုကစားလို့ရတယ်ကိုကြိုက်တာကိုလုပ်လို့ရတယ်နော်ကိုဖြစ်နေကိုခံပေါ့ဟို RC မှာကြတော့ကျွန်တော်တို့ choice မရှိဘူးကျွန်တော်လုပ်ရင်လည်းဒီ bin နဲ့ဒီ column နဲ့ join ပါပဲဖြစ်လဲ moment join ဖြစ်အောင်လုပ်ရတယ်ကုတ်ကပြောတဲ့အတိုင်း ACI က development နဲ့ဘယ်လောက်ဝင်ဟေးဆိုဝင်ရတယ်ဘယ်လောက်ကိုဟေးဆိုကိုရတယ်အဲ့ဒါ RC မှာကျွန်တော် designer မှာ limit ရှိတယ် choice မရှိဘူးဒီ steel structure တွေလုပ်တဲ့အချိန်မှာ designer မှာ democracy ဆက်နေနော်ကိုကြိုက်တာကိုယူလို့ရတယ်ကိုပြန်တော့ကိုခံနော်brazen မထည့်ချင်ဆိုရင်နောက်တစ်ခုက moment frame ပြန်ထည့်လို့ရတယ် moment frame ဟောရင် column ကိုဒီလိုလုပ်လို့ရတယ် win column လို့ခေါ်တယ်နော် win column ဆိုတော့အဓိကတော့ lateral ကိုခုခံလို့ပြောတာပါ win မဟုတ်ဘဲနဲ့ submit column ခေါ်လဲရတယ်နော် lateral ကိုခုခံတဲ့ column plan နေကြီးမှာပို့ရှင်းမယ် elevation နဲ့တွေ့ကြည့်ပေါ့နော် portal ကိုကျွန်တော်တို့ portal ဆိုတာ rectangular section သုံးတယ်လေဒီလိုမျိုးအော် rectangular section ဆိုဒီဘက်မှာ web ကိုလာတဲ့ဘက်က brazen ထည့်တဲ့ဘက်နော်အဲ့မှာ brazen မထည့်ချင်တဲ့တော့ဘာလို့လဲ column နဲ့ပြန်ပို့လိုက်တာ plan ကြည့်ရင် column ပါဖြစ်သွားတယ် i column နှစ်ခုကိုဒီလိုပေါ့နော်တီးပုံနဲ့လောက်လိုက်လို့ပြတ်သွားအဲ့ဒါလည်းရှင်းရှင်းလေးပဲကျွန်တော်တို့တီးပေးကြံပေးအောင်လို့သိတယ်မလား triangular ruler လေကျွန်တော်ရိုးပေးတယ်ပြကြီး
လဲနိုင်တယ်ဒါပေမဲ့ကျွန်တော် triangular ruler ကမလဲဘူးเนาะကျွန်တော်ပြန်ပြန်ရမယ်မသိဘူးတရိယာပုံတော့ဖြတ်လောက်တာပေါ့เนาะနောက်တစ်ခုရှိတယ်ဒါ win column ပုံစံမျိုးပဲ column ကိုဒီလိုမျိုးလေးလောက်တာဒါမှလည်းကျွန်တော်ဆက်တက်တယ်နော်ဒီဟာလေးပြပြအဲ့တော့ဒါ mercenary အဲ့တော့အုံနဲ့ရန်တွေကတော့တီးတာတယ်ငလင်လောက်လို့ရှိရင် lateral force တွန်းရင်သူကအုံနဲ့ရန်ဆို chance 0ပြောတာ chance 0ဆိုအရန်တီးတာတယ် retaining wall ဆိုတော့ lateral မှာလဲနိုင်တယ်မလဲအောင်ဘယ်လိုလုပ်မလဲအဲ့တခုနဲ့တခုတွေမတူဘူး mercenary ကတစ်မျိုးဒီ bearing wall တွေကတစ်မျိုးနောက် moment frame RC တွေကတစ်မျိုး steel တွေကတစ်မျိုး timber တွေကတစ်မျိုးเนาะအဲ့ဒီ stability ပေါ်မူတည်ပြီးတော့ကျွန်တော်တို့ဆောင်းနာပြောရဲ strength လို့เนาะ stiffness တွေပြန်စဉ်းစားတယ်ခြုံလိုက်တော့ဒါတွေကိုပဲကျွန်တော်တို့ကစားနေတာအဲ့ပေါ်တယ်မှာတခြားတော့ဟိုဟာလေးရှိသေးတယ်အခုဒီနေ့ကျွန်တော်ပြောတာတော့ main frame တွေပဲပြောတာပါเนาะပေါ်တယ်မှာဒီ main frame တွေရင်ပြီးအောင်လုပ်ရတယ်ပြီးတော့မှဒီဘေးကဆောင်းနာကျွန်တော်ပြောနေတဲ့ GIRT เนาะ cat ဖြစ်မယ်เนาะအဲ့တော့ဒီဟာဒါတွေတက်ရမယ်ကျွန်တော်တို့ပြီးရင်ဒီမှာအများကြီးတွတ်တွေကားတယ်လေ cladding ပေါ့နော်အဲ့ဒီအတွက်ဒီ wall ပါလေ side wall တော့ပေါ့နော် secondary element ခေါ်တာပေါ့လေအဲ့ဒီလောက်ပြရမယ်ဒီနေ့ပြောတော့ main frame ကိုပြောတော့တာနော်နောက်ထပ်လည်းတခြား idea တွေရှိဟိုပါလေအသေးစိတ်ပြောမှာရောရှိရဲဒါပေမဲ့ကျွန်တော်ဒီနေ့ယူရချက်ကဘာပြောချင်တာလဲတော့border frame ရဲ့ stability main frame ကို stability ယူအောင်เนาะအဲ့ဒါကိုလည်းပြောချင်တာပါအသေးစိတ်စဉ်းစားမယ့်ဟာတွေကအဲ့ဒီဗီဒီယိုမှာဆက်ပြောထားပါမယ်။ Okay အများကြီးလို့ဒီပြောတော့ဒီမှာပဲရပ်ပါမယ်ကျွန်တော်ဒီဟိုလည်းပြီးပြီးပါเนาะဓာတ်ပုံဒီနိုင်ငံပြိုင်ပွဲကျွန်တော်တို့ပြိုင်ပွဲမဟုတ် assignment ပေါ့เนาะ stability နဲ့ပတ်သက်တဲ့တခြားတော့ idea တွေကအများကြီးရှိရပါတော့အဲ့ဒါလည်းကျွန်တော် assignment ပြီးမှရမှာပဲဒီလိုမျိုးလေးဒီအားစားရဘာလို့ကစားလဲအဲ့တော့ဘောလုံးကွင်းတွေလည်းရှိတယ်အဆောက်အဦကနေခွဲထွက်သွားတဲ့ဟာတွေပေါ့နော်အဲ့ဒါတွေကပို့ပြီးတော့ထူးခြားတယ်ဒီလိုဘောလုံးကွင်းတွေဆိုရင်ကျွန်တော်တို့ရှေ့မှာလည်းပြောခဲ့တယ်မှာပါတယ်ဒါလည်းWembley နော် Wembley Stadium လိုမျိုးပြီးတော့ဒီလိုမျိုးဒါတွေကပင်နေနဲ့သွားတဲ့ structure တွေထဲမှာပါတယ်ပေါ့နော်သူရဲ့ stability idea လေးတွေကြည့်နော်ပြီးတော့ကျွန်တော်တို့ဓာတ်ပုံနော် photo assignment ထပ်ပါအောင်ကိုကြိုက်တဲ့ stability ယူထားတဲ့ဟာမျိုးပေါ့မျိုးရိုးဒီလို၄ယောက်နေနေပြီးတော့ခွဲထွက်ပြီးတော့ဒီလို cantilever ဝယ်ပြီးတော့ stability ရအောင်လို့လုပ်ထားတယ်နော် portal frame ကကျွန်တော်တင်ပြီးတော့ပါဒါဆိုရင်3 pin သူကအလဲမှာပါစိုက်လို့ရှူလို့ရတယ်သူကလိုအပ်တဲ့နေရာပဲကြီးကြတာနော်အောက်ကလည်း pin base plate ကလည်း pin ဒီနှစ်ခုစုံတာလည်း pin ဒီလိုဓာတ်ပုံတွေလည်းမြင်တတ်အောင်ကြည့်နော်ကျွန်တော်ပြစောနာပြောခဲ့လို့ e-tet ထဲမှာပြတာ mathematical model ပြီးကျွန်တော်တို့ရဲ့စာအုပ်တွေမှာပြတာကsketch အဲ့ဒါတွေကတကယ်အပြင်မဟုတ်သေးဘူးအဲ့တော့ကျွန်တော်တို့ structure ဓမ္မတွေ civil တွေက line နေနဲ့ပဲပြောတာလေလုံလောက်တယ်ဒါပေမဲ့တကယ်အပြင်မှာဒီလိုဖြစ်လာတယ်ဆိုတာလေမျက်လုံးနဲ့မြင်အောင်ကြည့်ပါအကြမ်းမှာ drawing ဆွဲရတာလည်းလွယ်မယ် estimate တွက်တာလည်းလွယ်မယ် construction စောင့်ရင်ဘယ်လိုဖြစ်လာမလဲဆိုတော့ကျွန်တော်မျက်လုံးထဲမှာပုံဖော်တက်နေပါတော့နော်ဓာတ်ပုံတွေမြင်ရကြည့်ပါဒါမျိုးလေးနော် C structure နဲ့ကလာပါဘယ်လိုလုပ်လို့ရလဲ stability ရအောင်ဘယ်လိုလုပ်ထားလဲအဲ့ဒီမှာကျွန်တော်တို့ရဲ့ tension member တွေတွေ့ပြီနော် tension ကြိုးတွေကိုတုံးပြီးတော့လောက်ထားတာ cantilever တွေဝယ်ထားတယ်ဒါမျိုးလေးလည်းမိုက်တာပဲနော်ကျွန်တော်ဟိုနောက်ပိုင်း coffee ဆိုင်လေးလုပ်မယ်ဆိုရင်ကျွန်တော်ကြိုက်တယ်အဲ့လိုကျိုးဆွဲပြီးတော့လောက်တာရန်ကုန်မှာလည်းကျွန်တော်ဒီနားမှာကျွန်တော်ထည့်နေကြစီဆိုင်မှာဆိုရင်အဲ့လိုပဲ cantilever ဝယ်တယ်ကျိုးနဲ့ပြန်ဆွဲထားတယ်အဲ့ဒါလေးမြင်တတ်အောင်ကြည့်ပါအပြင်းဟာရရင်ပိုကောင်းတယ်အပြင်းဟာမရရင်လည်း Google ကနေပဲနော်ဟို pin interest တို့ website တွေကနေပြီးတော့ရှာထောင်ပြီးကျွန်တော် assignment ထပ်ပါ photo assignment နော်ဒါဆိုကျွန်တော်ရဲ့စကားတော့ဒါပြီနော်အစောကကျွန်တော်ပြောခဲ့ပြီထပ်ပြောပါမယ် structural framing structural configuration အဓိကပါ structural designer တွေမှာဒီမြက်က EOD မြက်ပဲနော်စကိုင်းနဲ့
မန္တလေးမဟုတ်တယ်အမရပူရနှစ်ခုကိုကူးတာအဲ့တော့တကယ်တော့ဒီ design ကမြစ်ကိုကူးဖို့အဓိကပဲဒီစကိုင်းကအဟောင်းရဲ့ configuration နဲ့ကူးလဲအလုပ်ဖြစ်တယ်အခုဒီကိုကျွန်တော်နှစ်ပေါင်း100ကျော်ပြီเนาะ okay နေသေးတယ်ဒီတလောတော့ဒါဘုံခွဲခံရတာဗောနော်ဒီဒုတိယကဘာဆက်လာမသိဘူးသူတို့ဟိုတက်ကဆိုလာစစ်တက်ကဘာလို့လဲတရားကိုဖြတ်ပြီးဟောပြန်ပြေးရလားပြန်လာမသိဘူးနောက်ကတက်လိုက်လာလို့မရအောင်တရားကိုဘုံခွဲခဲ့တာဗောနော်အဲ့ဒီကာလာတော့ပြိုသွားတယ်အခုတော့စကိုင်းဘက်ရောက်ဘူးရင်တွေ့ပါလိမ့်မယ်နော်ပြန်လာတာ okay နေရပဲဒီဟာရဲ့ဒါစကိုင်းသားအဟောင်းပြီးတော့စကိုင်းသားအတက်ကြီးလည်းရှိသေးတယ်နော်သူကြတော့ash ပုံနဲ့ဖြစ်သွားပြီနောက်ခုလောက်တော့ trust crash ပါပဲဆိုလား configuration ကျွန်တော်ကစားလို့ရလို့ပြောချင်တာနော်အဲ့လိုမျိုး stability ဘယ်လိုယူထားလဲနော်အဲ့လိုမျိုး photo assignment တင်မှာဒါတော့ကျွန်တော်နောက် SSD မှာဆက်သွားမယ်အသေးစိတ်တွေပေါ့နော်ဟုတ်ပြီအခုတော်တော်လေးလည်းပြောပြီးပြီနော်လက်ချခြင်းနဲ့ပြည်ဆိုတော့ကျွန်တော်တို့ဒီမှာနားပါမယ်အခုကျွန်တော်တို့ဒီတန်တန်းကအမြင့်ချပြီးညာနော် Street Design After College ဆိုတဲ့ဒီ9ရက်စာလက်ချနဲ့ကျွန်တော် basic theory တွေတင်နေတာပါဒီအမြင့်ကအရေးကြီးဆုံးပဲတက်ပင်လို့နော်ဒီရာမရှိဘဲနဲ့ကျွန်တော်အပေါ်ဆက်တက်လို့မရအောင်အဲကြောင့် assignment တွေတော့လိုက်လုပ်ပါတစ်ပတ်စာเนาะတစ်ရက်စာနောက်တစ်ပတ်ကျရင်ကျွန်တော်တို့တကယ် project တွေနဲ့ steel frame design တွေအသေးစိတ်ဆက်တင်တော့မယ်ဒီနေ့တင်တာနည်းနည်းမြန်အောင်မြန်လိုက်မယ်ဒါပေမဲ့ဒါတွေကနောက်လက်ချတွေကျရင်ကျွန်တော်တို့အသေးစိတ်ဖြည့်ချင်းတင်ပို့ရှိတယ်เนาะအဲ့ဆိုရင်ကျွန်တော်တို့ဒီမှာရပ်ပါမယ်เนาะမေးခွန်းမေးစရာတွေလည်းပေါ်လာတော့ပါပြီစုထားပါကျွန်တော်တို့ question answer ကို online meeting မှာเนาะအဲ့မှာလုပ်ပြီးတော့လုပ်ပါမယ်အဲ့တော့ဟောတုံးတက်ရလား Zoom meeting เนาะမတုံးတက်ရင်လည်းဟောလုပ်ပါ Zoom meeting သုံးလို့ရတယ် Zoom meeting ပို့ပြီးရင်းနေပါတယ်ဟို Google Drive ရှိတဲ့လူတိုင်းလည်း Google meeting ခေါ်လာအဲ့ဒါတုံးလို့ရတယ်เนาะ